တော်လိုင်းရေးမှာကျွန်တော်တို့ဗာနေရတဲ့အကြောင်းပေါ့နော်ဘာကြောင့်ဆိုတာလေးနဲ့ဒီတော်လိုင်းရေးနဲ့နိုင်ငံရေးရဲ့ဆက်ဆက်မှုလေးအကြောင်းကိုကျွန်တော်စိတ်ထဲမှာရှိတဲ့ခံယူချက်နဲ့အမြင်လေးပေါ့ကျွန်တော်အဲ့ဒါကိုအလူလူရှေ့မှာကျွန်တော်ဒါချပြပြီးတော့ဆွေးနွေးကြတာပါအားလုံးမင်္ဂလာပါ Freedom of Myanmar Channel မှာကြိုဆိုလိုက်ပါတယ်နေစဉ်တင်ထူးတင်ကောင်းတွေကိုတင်ဆက်ပေးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ရဲ့ channel ကို subscribe လုပ်ထားဖို့တောင်းဆိုပါစေ။နိုင်ငံရေးဆွေးနွေးသုံးသပ်ချက်တွေကိုဝင်ရောက်ကြည့်ရှုပြီးလေးလာဝေဖန်သုံးသပ်ကြပါခင်ဗျာ။အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်။အဲ့ဒါကတော့ဟိုကျွန်တော်ရဲ့ခါတိုင်းပြောသလိုပေါ့ကျွန်တော်တဦးတည်းရဲ့နိုင်ငံရေးအမြင်တစ်ခုသာဖြစ်တဲ့အတွက်ပြည်သူတို့အနေနဲ့ကိုယ့်ရဲ့အမြင်နဲ့နှိုင်းချင်ပြီးတော့နှိုင်းချင်ပြီးတော့အပြန်ပြန်အလန်လန်သုံးသပ်စဉ်းစားနေချင်ပါနော်။ဘာဖြစ်လို့လဲဆိုတော့လက်ရှိကျွန်တော်တို့နိုင်ငံကဒီဆိုးရတဲ့နိုင်ငံရေးပြဿနာတွေထဲမှာနေမွန်းနေကြရအဲ့ဒီအောက်ကလွတ်မြောက်ဖို့ကျွန်တော်တို့ကြိုးစားနေတယ်ကျိုးစားရတဲ့ဆိုတဲ့နေရာမှာဟောရုံထွက်လွတ်မြောက်ဖို့ပေါ့ဗျာဘာအလုပ်ပဲလုပ်လို့ကျွန်တော်တို့ကအနီးမှန်လမ်းမှန်ဖြစ်ဖို့လိုတယ်ကိုလုံနေတဲ့အကြောင်းအရင်းကိုကိုစိတ်ထဲမှာထိုက်တဲ့အားလျော်စွာရှင်းရှင်းလင်းလင်းသိမြင်နေဖို့လိုတယ်ကိုဒီအလုပ်ကိုဘာကြောင့်လုပ်ရတယ်နော်ဘယ်လောက်ထိလုပ်မယ်ဆိုတာမျိုးတွေပေါ့နော်ဘာကြောင့်လို့ရတယ်ဘာအတွက်လို့ရတယ်ဘယ်အထိလိုအပ်တယ်ပေါ့အဲ့ဒါတွေကျွန်တော်တို့သိဖို့လိုမယ်လို့အဲကျွန်တော်တို့မြင်နေပေါ့အဲ့ဒီမှာဒီအဲ့တော့ဒီဒေါ်လာရေးမှာပေါ့ကျွန်တော်ဝင်လာရတဲ့အကြောင်းအရင်းပေါ့ဒီနိုင်ငံရေးမှာကျွန်တော်ဝင်လာရတဲ့အကြောင်းအရင်းလေးကိုအဲကျွန်တော်ရင်ထဲမှာရှိတာလေးဒါမိဘပြည်သူတွေရှေ့မှာချပြခြင်းလို့အားလုံးလဲဒါသိကြပြီဖြစ်ပါတယ်ကျွန်တော်တို့နိုင်ငံမှာကိုလိုနီလက်အောက်ကလွတ်မြောက်ကြတဲ့ကစစ်အုပ်စုပေါ့စစ်ကောင်းဆောင်တွေကခေတ်အဆက်ဆက်မှာဒီတိုင်းပြည်ကိုဖိနှိပ်အနိုင်ကျင့်ဗိုလ်ကျခဲ့ကြအမှန်နဲ့ဒီလူတွေဒီကနေ့ထိကျွန်တော်တို့တိုင်းပြည်ကိုကောင်းချိုးပေးတာမယ်မယ်ရရဘာတစ်ခုမှမရှိဘူးလို့ပြောရတော့အောင်ပဲကျွန်တော်တို့ကြုံခဲ့ခံစားခဲ့ကြရကျွန်တော်တို့နားလည်တဲ့အရွယ်ကနေပြီးတော့ဒီကနေ့အထိလဲတိုင်းပြည်နဲ့လူထုအပေါ်မှာရုပ်မာဆိုးရတဲ့အခြေအနေတွေနဲ့ပဲကျွန်တော်တို့ကိုဖိနှိပ်ထားခဲ့ကြတယ်။အဲ့ဒီအတွက်တိုင်းပြည်ဒီတိုင်းပြည်အဒီနိုင်ငံရေးကနော်ချွတ်ချုံကျသွားတဲ့အနေထားဆိုးရကြမ်းတမ်းသွားတဲ့အနေထားတွေရှိခဲ့။အဲ့ဒီအောက်ကကျွန်တော်တို့ဒီကနေ့လွတ်မြောက်ဖို့ကြိုးစားနေကြတယ်။တွေ့ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်ခါတိုင်းနေလဲပြောခဲ့ဘူးပါတယ်ကျွန်တော်တို့ဟောလက်နက်ကင်ထားတဲ့စစ်အာဏာရှင်မကလို့သူ့အနုသူအိုးရှေခက်ကတန်လျာကြီးကင်ထားတဲ့တဦးကြီးအုပ်ချုပ်တဲ့ဘယင်ဖြစ်ပလေစေနော်စစ်အာဏာရှင်လို့အုပ်စုလိုက်မဟုတ်ဘူးနော်ဘယင်ဟိုရှေခက်ကဘယင်ခက်ကလို့တန်လျာကင်ပြီးပလင်မော်ထိုင်ပြီးတော့တယောက်ထဲသူထင်ရသူစီမံခန့်ခွဲပြီးအုပ်ချုပ်တဲ့ခက်ဖြစ်ပလေစေကျွန်တော်တို့တိုင်းပြည်အတွက်ကျွန်တော်တို့ပြည်သူတွေအတွက်ကောင်းမွန်တဲ့စေတနာထားတဲ့မှန်မှန်ကန်ကန်ပြည်သူလူထုမျက်နှာကိုကြည့်ပြီးအုပ်ချုပ်တယ်ဆိုရင်ကျွန်တော်တို့တွေဒီလောက်ထိတော်လန့်စရာအကြောင်းမရှိဘူးပေါ့ပြောရရင်တော့သူတို့လက်နက်ကင်ပြီးဒီတိုင်းပြည်ကိုအုပ်ချုပ်နေလို့ဆိုတာထက်နော်သူတို့ကနေရာတကာမှာနော်စီမံခန့်ခွဲမှုအလွဲတွေဥဆောင်မှုအလွဲတွေနဲ့ကိုမကျွမ်းကျင်တဲ့နေရာတွေကိုယူပြီးတော့နော်ချက်ချင်းပြောရရင်ငါတို့အုပ်စုငါတို့အဖွဲ့ဒီနိုင်ငံမှာနိုင်ငံရေးပါဝါငါတို့လိုချင်တယ်လို့ကစားလို့ရတယ်ငါတို့အင်အားအကောင်ဆုံးဆိုပြီးတော့ဘိုလ်လုံးချေလဲခဲ့ကြအဲ့ဒီမှာသူတို့ဒီစစ်အုပ်စုသူတို့ရဲ့အင်အားသူတို့ရဲ့နိုင်ငံရေးပါဝါပေါ့အဲ့နိုင်ငံရေးပါဝါကိုသူတို့အထောက်ပံ့ပြုထားတာတော့လက်နက်ပေါ့ဗျာအဲ့ဒီလက်နက်ကိုအသုံးပြုပြီးတော့နိုင်ငံရေးပါဝါဘယ်သူမှသူတို့ကိုဝင်ပြီးတော့ကန့်ကွက်လို့မလွယ်တော့အောင်သူတို့အားကောင်းနေတဲ့အနေထားမှာသူတို့အုပ်စုကနေရာတကာမှာသူတို့ပဲအနိုင်ကျင့်ဗိုလ်ချုပ်အုပ်ချုပ်ကြတယ်
အုတ်ချုပ်အုတ်ချုပ်ရေးနဲ့စီမံခန့်ခွဲရေးမှာဆိုလဲစစ်ဘိုလ်ချုပ်တွေဥပဒေပြူရေးမှာဆိုလဲစစ်ဘိုလ်ချုပ်တွေတရားစီရင်ရေးမှာဆိုလဲစစ်ဘိုလ်ချုပ်တွေလွှမ်းမိုးတယ်ကျန်းမာရေးလဲစစ်ဘိုလ်ချုပ်တွေလွှမ်းမိုးတယ်နော်နေရာတကာပေါ့နေရာတကာပေါ့နောက်ဆုံးအားကစားနဲ့ကျွန်တော်ပြောခဲ့ပူပါတယ်သာသနာရေးထိစစ်ဘိုလ်ချုပ်တွေပဲသာသနာရေးဝန်ကြီးတွေနောက်ဂောပကတွေထိသူတို့သက်ဆိုင်ရာအဆင့်ဆင့်ပေါ့နေရာတိုင်းမှာသူတို့အုပ်စုကြီးပဲသူတို့ပြည်သူလူထုတွေကတိတ်ပြီးတော့တတ်သိပညာရှင်တွေကိုသူတို့ပြက်အစိုးရရန်နေရာထဲမှာတိတ်ပြီးဝင်ခွင့်မပြုမလွှဲတာမရှောင်တာတော့ပဲထည့်ပြီးတော့အလဝကြီးအုပ်ချုပ်ခဲ့ကြတယ်ရှင်းရှင်းပြောရရင်အုပ်စုဖွဲ့ပြီးတော့အားကောင်းလို့တာဒီနိုင်ငံကိုသူတို့အနေနဲ့သူတို့ချဲလဲဗိုလ်ချခဲ့ကြတယ်ထိုက်တဲ့နေရာနဲ့ထိုက်တဲ့တာဝန်ယူမှုစီမံခန့်ခွဲနိုင်တဲ့စီမံခန့်ခွဲနိုင်မှုအရေးချင်းတွေမရှိတော့ကျွန်တော်တို့တိုင်းပြည်ကြီးကချွတ်ချုံကြောင့်ဒီလိုအခြေအနေထိမွဲတေသွားခဲ့ကြရနေရာတိုင်းမှာလည်းအာဂတိမှုတွေတပုံတစ်ခေါင်းနဲ့เนาะဌာနတိုင်းမှာအာဂတိမှုတွေတပုံတစ်ခေါင်းနဲ့နောက်ဆုံးတရားစီရင်ရေးမှာတော့အာဂတိမှုတွေတပုံတစ်ခေါင်းနဲ့เนาะပြည်သူလူထုရဲ့ဒေသတွန်းเนาะဒီညီအေးချမ်းရေးအတွက်ပြည်ရေးဌာနဆိုပြီးတော့ဒီပြည်ရေးဌာနမှာဆိုလို့ကြည်လိုက်ရင်လည်းအာဂတိမှုတွေတပုံတစ်ခေါင်းနဲ့ပဲအဲဒီမှာတရားစီရင်ရေးမှာရှိတဲ့เนาะတရားသူကြီးတွေကအမှုတွေကိုနှစ်ရှည်လာများမွေးစားတယ်ရဲတွေကဒုစရိုက်ကိုမွေးစားတယ်အမျိုးမျိုးပေါ့ဗျာနေရာတိုင်းမှာအာဂတိမှုတွေနဲ့ကျွန်တော်တို့တိုင်းပြည်ကြီးချွတ်ချုံကြလာလို့တော်လှန်တာเนาะအဲ့ဒီလိုမကြဘူးစီမံခန့်ခွဲမှုကောင်းတယ်ဆိုရင်အာဏာရှင်တွေအုပ်ချုပ်တာဖြစ်ပါစေအောင်ပေါ့လူလူမျက်နာကိုကြည့်တယ်ဆိုလို့ရှိရင်လက်နက်ကင်ပြီးပဲအုပ်ချုပ်လက်နက်မကင်မဲနဲ့ပဲအုပ်ချုပ်ကျွန်တော်တို့ပြည်သူလူထုအတွက်ထိုက်တဲ့နဲ့လူနေမှုဘဝဖွံ့ဖြိုးတိုးတက်မှုနော်စီးပွားရေးဖွံ့ဖြိုးတိုးတက်မှုပညာရေးဖွံ့ဖြိုးတိုးတက်မှုစသဖြင့်ပေါ့လူနေမှုအစဉ်အတန်းနဲ့စီးပွားပညာတွေဖွံ့ဖြိုးတိုးတက်မှုရှိနေရင်ကျွန်တော်တို့တော်လန့်စရာမလိုဘူးလို့ပြောလို့ရတယ်နော်အလုံးစုံလွတ်လပ်တဲ့ဒီမှာလူအခွင့်အရေးနဲ့ပြည်စုံနဲ့နော်လုံးဝကိုအနှစ်သာရကောင်းတဲ့ဒီမိုကရေစီလိုချင်တယ်ဆိုရင်တော့တမျိုးပေါ့အဲကျွန်တော်တို့တတ်သိကြည့်စရာရှိတယ်အာဏာရှင်နိုင်ငံတွေကျွန်တော်တို့အနားမှာလည်းရှိတယ်နော်ဒီမိုကရေစီစစ်စစ်မဟုတ်တဲ့နိုင်ငံတွေသူတို့အတိုင်းပြည်နဲ့သူတို့လူထုရဲ့ဘဝဖွံ့ဖြိုးတိုးတက်နေတဲ့အခါကျတော့ထိုက်တဲ့အားလျော်စွာလူထုတွေကသူတို့နိုင်ငံသားတွေကလူတန်းစီတဲ့လူရဝံတဲ့ကဘာမှာခေါင်းမော့ရင်ကော့နိုင်ကြကျွန်တော်တို့မှာတော့အဲ့လိုမဟုတ်ကြဘူးတရားစာသားတွေကိုဖင်ခုထိုင်ပြီးတော့နော်ရှင်းရှင်းပြောရင်တရားစာသားတွေကိုဖင်ခုထိုင်ထားပေမဲ့အနိုင်ကျင့်ပြီးတော့အုပ်စုလိုက်ဗိုလ်ချုပ်အုပ်ချုပ်နေကြတဲ့ဒီစစ်အုပ်စုကပဲနေရာတိုင်းကအခွင့်အရေးတွေကိုဖော်ယူနေတယ်နော်တရားစာသားတွေတော့တောတောင်ရင်းမြေပေါ်မြေအောက်တရားစာသားအားလုံးသူတို့ပဲထုတ်ယူနေကြတယ်ကျွန်တော်လူလူတွေမှာတော့နှစ်ရှည်လာများမွဲတေပြကြနော်ပြောခဲ့သလိုပေါ့ကျွန်တော်တို့အာရှကြားဆိုတဲ့ကျွန်တော်တို့မြန်မာနိုင်ငံကကဘာကြီးရဲ့အပြည့်ပြည့်ဆိုင်ရာနိုင်ငံတကာကျွန်းအဖြစ်ကိုရောက်သွားလို့ကျွန်တော်တို့ဒီအခြေအနေကိုရောက်လာကြတယ်။အဲ့ဒီမှာစေအုပ်စုလက်ထက်ကနော်ကျွန်တော်တို့ပြည်သူလူထုတွေပညာရေးတက်တယ်နိုင်ငံရေးအသိဉာဏ်တွေတက်တယ်ခင်ဗျားတို့မှတ်မိကြအောင်ပါပါနော်ဘယ်သူမှနော်နိုင်ငံရေးမှာသူတို့အုပ်စုကလွဲရင်ဘယ်သူမှနိုင်ငံရေးနဲ့မဆိုင်တယ်လို့ကန့်သက်ထားခဲ့ကြတာအလုံးမှတ်မိကြလိမ့်ဝန်ထမ်းတွေလည်းနိုင်ငံရေးမလုံးနဲ့ကျောင်းသားတွေလည်းနိုင်ငံရေးမလုံးနဲ့ပြည်သူတွေလည်းနိုင်ငံရေးမလုံးနဲ့နော်နိုင်ငံရေးကိုအလုံးကိုသူတို့ကွန်တဲ့ကိုဝန်မလာအောင်ကန့်သက်ခဲ့ကြတယ်ချင်းချင်းပြောရရင်နိုင်ငံရေးဆိုတာအလုံးနဲ့ဆိုင်ပါလျက်နဲ့နိုင်ငံရေးကိုကန့်သက်ပြီးတော့နိုင်ငံရေးကိုလဝကြီးအုပ်ချင်လို့သူတို့အဲ့ဒီလိုလုပ်ခဲ့ကြအဲ့ဒီလိုလုပ်ပြီးတော့နိုင်ငံရေးအသည့်အမြန်တဖြည်းဖြည်းနဲပါသွားတဲ့ကျွန်တော်တို့နိုင်ငံသားတွေကိုနိုင်ငံရေးလှဲ့ကွက်ပတ်ကွက်တွေနဲ့နောက်ဆုံးမကြင်မနှက်နဲ့နော်ဒီနိုင်ငံရေးအခြေအနေမမှန်တာကိုသိလို့နော်သူတို့တွေရဲ့စီမံအုပ်ချုပ်မှုခံခွဲမှုအလွဲတွေဒီနိုင်ငံရေးပြဿနာတွေကြီးကြီးမားမားဖြစ်နေလို့ဒီအောက်ကဖောက်ထွက်ဖို့ကြိုးစားကြတဲ့နိုင်ငံရေးသမားတွေတောင်မှနိုင်ငံရေးရေချိန်မပြည့်ဝတဲ့အခါကျတော့သူတို့လှဲ့ကွက်ပတ်ကွက်တွေအောက်မှာအချို့လမ်းပြောက်ခဲ့ကြရတဲ့လူတွေရှိတယ်နိုင်ငံရေးရေချိန်မှီတဲ့ပြေဝတဲ့လူတွေကြတော့လဲလက်နက်ကင်ပြီးတော့နော်အာဘယ်လိုပြောမလဲလမ်းဆုံးကိုပို့လိုက်ကြတယ်ကျွန်တော်တို့ရဲ့တိုင်းပြည်တတိုင်းပြည်လုံးကတက်တက်လို့ချဲရတယ်ကျွန်တော်တို့အမေစုတို့လို့ပေါ့နော်ပုံကိုယ်တွေသမရာကြီးဦးဝင်းမြင့်တို့လို့ပဲ
ကိုဘဝကိုမိသားစုတွေကိုလုံးဝမငဲမကွက်ဖဲနဲ့ပြည်သူအတွက်ဆိုတဲ့စိတ်နဲ့နိုင်ငံရေးအသိပညာတွေပြည့်ပြည့်စုံစုံကြွယ်ကြွယ်ဝဝနဲ့နော်မိသားစုဆိုတာတွေကိုမေ့ပြီးတော့ပြည်သူအတွက်ဖဲဥတီအလုံးလုံးနေကြတဲ့သူတွေကိုကြတော့လဲနော်သူတို့ဘယ်လိုမှရှင်မရရင်လမ်းဆုံးကိုပို့ပြကြတာဒါအလုံးအသိပဲနော်ဆိုတော့ထားတော့ကျွန်တော်ပြောချင်တာကနော်ကျွန်တော်တို့ရှင်းရှင်းပြောရင်ကျွန်တော်တို့ဒီဒေါ်လာရေးလောက်ကြရတာကပျက်စီးသွားတဲ့နိုင်ငံရေးအခြေအနေကြောင့်ကျွန်တော်တို့ဒီဒေါ်လာရေးလောက်ကြရတာဆိုတာကိုကျွန်တော်ပြောချင်တယ်နောက်တစ်ခုကစစ်အုပ်စုလက်ထက်မှာနိုင်ငံရေးကိုလော်ဝကြီးအုပ်ဗိုလ်ကျခြင်းတဲ့အခါကြတော့နော်နိုင်ငံရေးကိုသူတို့ကလွဲပြီးဘသူနဲ့မှမဆိုင်တယ်လို့ကန့်သက်ထားခဲ့ကြတယ်အဲ့ဒါကိုပြောရင်ညဒီကနေ့မှလည်းကျွန်တော်တို့အဲ့ဒါမျိုးတွေကြုံရတယ်တကယ်ကြုံနေရတယ်လက်နဲ့ကင်ပြီးတော့ဒေါ်လာရေးလုံနေတဲ့လူကနိုင်ငံရေးစကားမပြောနဲ့ဆိုတော့အချို့လူတွေအတွက်တော့မသိဘူးကျွန်တော်စိတ်ထဲမှာတော်တော်ကိုပဲမခံကြည့်မခံတာဖြစ်တယ်အန်လဲအန်ဩတယ်နော်ကျွန်တော်တို့အတိမသိနားမလဲတဲ့ပြည်သူတွေနိုင်ငံရေးဆိုတာကဘာလဲလို့နက်နက်နဲနဲမသိတဲ့ပြည်သူတွေကအဲ့ဒီစကားပြောတာကိုကျွန်တော်စိတ်မဆိုးပါဘူးကျွန်တော်နားလဲတယ်နော်ဟောလက်နဲ့ကင်တဲ့လူကနိုင်ငံရေးစကားပြောလာရင်အဆင်မပြေဘူးကွာအာလူရှုပ်လို့လို့ပေါ့ကျွန်တော်တို့နိုင်ငံမှာထင်တတ်ကြတယ်အဲ့ဒါကိုကျွန်တော်ပြည်သူတွေကနော်အသိပညာဗဟုသုတအယသူတို့အားနေကြလို့ပြောတာကျွန်တော်နားလဲတယ်နော်ပြည်သူတွေကနိုင်ငံရေးဆိုတာတကယ်ဘာမှမသိဘူးဘယ်သူတွေနဲ့ဆိုင်မှန်းလဲကျွန်တော်တို့ပြည်သူတွေတိတ်မသိကြအောင်ဩနောက်ဆုံးအဆင့်နိုင်ငံရေးဆိုတာကဒီနိုင်ငံသားတိုင်းပြောခွင့်လုပ်ခွင့်ကြံခွင့်ရှိတယ်ဆိုတာကျွန်တော်တို့ပြည်သူတွေမသိကြအောင်နေ့အဆက်ခေတ်အဆက်ဆက်မှာနိုင်ငံရေးပြိပင်ခံရတယ်နိုင်ငံရေးကိုမျက်စိဖွင့်နားဖွင့်ပေးသွားတယ်ဟိုကျုပ်တို့လိုပုံကိုယ်တွေအမေစုတို့လိုပုံကိုယ်တွေနောက်တခြားပေါ့နော်ဒီကျွန်တော်တို့ဥကိုနီတို့လိုနော်အများကြီးရှိတယ်တမလာကြီးဦးဝင်းမြင့်တို့လိုကျွန်တော်တို့ဟိုကျွန်တော်ဒီနာမည်ထဲမှာဟိုကျွန်တော်ပုံကိုယ်ရေးတွေခွဲပြောသလိုဖြစ်မှာလဲစိုးတယ်ပေါ့နိုင်ငံရေးကိုမျက်စိနာဖွင့်ပေးသွားတဲ့လူတွေအများကြီးရှိတယ်နိုင်ငံရေးကဒီနိုင်ငံတနိုင်ငံထဲမှာရှိတဲ့နိုင်ငံသားတိုင်းကအဲ့ဒီနိုင်ငံအရေးကိုပြောဆိုလုပ်ကင်ကြံစည်ခွင့်ရှိတယ်ဆိုတာကိုကျွန်တော်တို့ပြည်သူတွေတချို့မသိကြအဲ့တော့ပြည်သူတွေကအဲ့ဒီစကားပြောတာကိုကျွန်တော်စိတ်မဆိုးဘူးနိုင်ငံရေးတက်တိနားလဲတရားနိုင်ငံရေးနယ်ပယ်မှာဥဆောင်နေတဲ့ရောင်ရောင်လုံနေတဲ့လူတွေကအဲ့ဒီစကားပြောတာကြာကျွန်တော်အံ့ဩတယ်စိတ်ထဲမှာလည်းဒီလူတွေကဘာကြောင့်ပြောတယ်ဆိုတာကိုကျွန်တော်သွေးမိတယ်อืมစစ်အုပ်စုလက်ထက်ကနိုင်ငံရေးကိုပြည်သူတွေမသိအောင်နိုင်ငံရေးမှာသူတို့ပဲလော်ဝကြီးအုပ်ချဲလဲခြင်းဒီလိုမျိုးချဲလဲခြင်းဒီလိုချဲလဲခွင့်ရအောင်နိုင်ငံရေးကန့်သက်ထားတာမျိုးသူတို့လက်လှုပ်ချင်ကြတာရှိတယ်အဲ့လိုပုံကိုယ်တွေရှိတယ်ဒါတကယ်ပြောတာအဲ့ဒီမှာလက်နဲ့ကင်ပြီးတော့တော်လန်ရေးလုံနေတဲ့လူနော်ကျွန်တော်တစင်ချင်းရှင်းပြမယ်လက်နဲ့ကင်ပြီးတော်လန်ရေးလုံနေတဲ့လူကနိုင်ငံရေးစကားမပြောနဲ့နိုင်ငံရေးစကားပြောခြင်းရဲ့လက်နဲ့မကင်နဲ့တဲ့ဟုတ်ပြီကျွန်တော်လက်နဲ့မကင်တဲ့အချိန်မှာနိုင်ငံရေးစကားပြောနေဒါကတိကတ္တသူတို့ပြောတယ်လို့ကတိကတ္တပြောတာပါထားလိုက်တော့ဒီကတိကတ္တကိုဖယ်လိုက်မယ်အဲ့ဒါဆိုရင်ကျွန်တော်ပြန်မေးမယ်နော်အဲ့ဒီတော်လန်ရေးထဲမှာပုံသဏ္ဍာန်မျိုးစုံနဲ့ပါကြတယ်လက်နဲ့မကင်တဲ့လူတွေရောလက်နဲ့ကင်တဲ့လူတွေရောပေါ့တော်လန်ရေးဘာကြောင့်လှုပ်တာတုံးလို့မေးချင်တာတော်လန်ရေးဘာကြောင့်လှုပ်တာဥပမာလက်နဲ့ကင်ပြီးတော်လန်ရေးလှုပ်နေတဲ့လူတွေရောနော်ထောက်ဖို့လှုပ်ပြီးတော့တော်လန်ရေးလှုပ်နေတဲ့လူတွေရောအမျိုးသားဒီဘယ်လိုပြောမလဲအမျိုးသားရေးလှုံ့ဆော်သူတွေအဖြစ်နဲ့ပေါ့နော်နော်လုံစော်သူတွေအဖြစ်နဲ့ပဲဒေါ်လာရေးလုံနေတဲ့သူတွေရောပေါ့ဘာလို့ဒီဒေါ်လာရေးကိုလုတ်တာလဲဘာကြောင့်လုတ်ရတာလဲဘယ်အထိလုတ်မှာလဲလို့ကျွန်တော်မေးခြင်းတယ်အဲ့ဒီလူတွေပေါ့နော်လက်နဲ့ကိုင်းရင်နိုင်ငံရေးစကားမပြောနဲ့လို့ပြောတဲ့လူကိုလည်းကျွန်တော်မေးခြင်းခမည်းဒေါ်လာရေးကိုဘာကြောင့်လုတ်တာလဲလို့ကျွန်တော်မေးခြင်းတယ်အဲ့လိုလူမျိုးတွေဒါကြောင့်တစ်ခါတည်းရန်ကျွန်တော်အဲ့လိုလူတွေကိုမျက်နှာချင်းဆိုင်ပြီးတော့စကားပြောကျင်နေဆိုတာအဲ့ဒါပြောတာအဲ့လိုကြတော့လည်းတတ်မလာဘူးတော့ရှောင်သွားကြတယ်ပတ်သွားကြတယ်ကွန်းသွားကြလူတိုင်းမှာဖြေရှိခြင်းမှရှိလိမ့်မယ်ကျွန်တော်မှာဖြေရှိတယ်ကျွန်တော်ဘာလို့လက်နဲ့ကင်တာလဲဆိုတာကနေစပြီးကျွန်တော်မှာအဖြေရှိတယ်ကျွန်တော်ဘာလို့လက်နဲ့ကင်တာလဲလက်နဲ့ကင်ပြီးတော့အနိုင်ကျင့်နေတဲ့လူတွေကိုလက်နဲ့ကင်ပြီးဒေါ်လာမှရမှာမို့လို့ကျွန်တော်လက်နဲ့ကင်တယ်လက်နဲ့မကင်မဲအနိုင်ကျင့်တဲ့လူတွေဆိုလို့ရှိရင်ကျွန်တော်လက်နဲ့မကင်မဲနဲ့ဒေါ်လာမှာ
လက်နဲ့ကင်ပြီးအနိုင်ကျင့်တဲ့လူမို့လို့လက်နဲ့ကင်ပြီးဒေါ်လာနဲ့လက်နဲ့မကင်မဲနဲ့အနိုင်ကျင့်တယ်လို့ဆိုရင်ကျွန်တော်လက်နဲ့မကင်မဲနဲ့ဒေါ်လာမှာအခုကကျွန်တော်လက်နဲ့ကင်တာကဒေါ်လာရေးလှုပ်ခြင်းလို့လက်နဲ့ကင်ပြီးတော့ဒေါ်လာခြင်းလို့ဘာကြောင့်ဒေါ်လာတာလဲဘယ်ထိဒေါ်လာမှာလဲလို့မေးလို့ရှိရင်ကျွန်တော်ပြောခဲ့တယ်လို့ပဲကျွန်တော်ဒေါ်လာမှာကကျွန်တော်တို့နိုင်ငံရေးပျက်စီးပြီးတော့ကျွန်တော်တို့နိုင်ငံကျွန်တော်တို့ပြည်သူလူထုတွေရဲ့ဘဝနိုင်ငံရေးချွတ်ချုံကြတယ်ဘဝတွေချွတ်ချုံကြတယ်စီးပွားရေးပညာရေးလူနေမှုဘဝအားလုံးချွတ်ချုံကြပြီးတော့နိုင်ငံရေးဟူရမြအားလုံးဘာမှကုန်းကောက်ဆရာမရလောက်အောင်ချွတ်ချုံကြသွားလို့ကောင်းမွန်တဲ့နိုင်ငံရေးတစ်ခုပြန်ရဖို့ကျွန်တော်လက်နက်ကင်ပြီးဒေါ်လာရေးလှုပ်တယ်အဲ့ဒီတော့ကျွန်တော်ဒေါ်လာရေးလှုပ်တဲ့နေရာမှာဥတီချက်ရှိတယ်ကျွန်တော်ဥတီချက်ကနိုင်ငံရေးဥတီချက်ပဲအဲ့ဒါကြောင့်လက်နက်ကင်ပြီးဒေါ်လာရေးလှုပ်ရင်ကျွန်တော်နိုင်ငံရေးစကားပြောတယ်အဲ့ဒီမှာကျွန်တော်လက်နက်ကင်ပြီးဒေါ်လာရေးလှုပ်တဲ့ဥတီချက်နှစ်ခုရှိတယ်ဆိုတာဘယ်ဟာလဲလို့မေးရင်နိုင်ငံရေးဥတီချက်စစ်ရေးဥတီချက်နော်ဆိုလိုတာကတော့ကျွန်တော်လက်နက်ကင်ပြီးဒေါ်လာရေးလှုပ်နေတဲ့နေရာမှာနိုင်ငံရေးညီမှန်းချက်တစ်ခုရှိတယ်စစ်ရေးညီမှန်းချက်တစ်ခုရှိတယ်နှစ်ခုရှိတယ်စီးပွားရေးညီမှန်းချက်တော့မပါဘူးစီဝါရေးညီမချက်မပါတဲ့အတွက်ကျွန်တော်ဒေါ်လန်ရေးမှာအဲ့ဒီကျွန်တော်ညီမချက်နှစ်ခုဖြစ်တဲ့စစ်ရေးညီမချက်နိုင်ငံရေးညီမချက်အဲ့ဒီနှစ်ခုစီကိုပဲကျွန်တော်သွားတယ်ကျွန်တော်ပြည်သူတွေကိုလည်းနိုင်ငံရေးနဲ့ပတ်သက်ပြီးတော့ကျွန်တော်ပြောတာတည်းကအမှန်ပါလို့မဟုတ်ရင်တောင်မှကျွန်တော်မြင်ထားတာဒီလိုလေးတွေရှိတယ်ကျွန်တော်သိထားတာဒီလိုလေးတွေရှိတယ်ဆိုတာကိုပြည်သူကိုနိုင်ငံရေးအသည့်အမြင်ကျွန်တော်မြင်တဲ့လောက်ချပြရင်းနဲ့ကျွန်တော်သွားတယ်တချို့တွေပြောကြတယ်ဗိုလ်ချုပ်တို့ကအဲ့လိုတွေပြောမနေပါဘူးလို့ပြောကြတယ်ဗိုလ်ချုပ်တို့လက်ထက်ကလည်းပြည်သူကိုစီယုံရတာပဲစီယုံရင်းနဲ့တိုက်ရင်းနဲ့စီယုံဆိုတဲ့ဇကားကအဲ့ဒါကနေလာတာတချို့ကဖုံးညင်ဖြစ်ခြင်းနဲ့လူတယောက်ကိုဟိုအခြေအနေတစ်ခုမှာထိုးချဖို့ပဲဖြစ်ဖြစ်လှဲချဖြစ်ဖို့ပဲဖြစ်ဖြစ်တိုက်ကွက်ဖော်ခြင်းနဲ့ဆိုရင်သူတို့လိုချင်တဲ့ခေါင်းစဉ်တွေတက်ပြီးဇကားပြောကြတယ်ဘိုလ်ချုပ်တို့လက်ထက်ကလည်းအဲ့လိုပြောတယ်ဘိုလ်ချုပ်ကလိုက်မလွတ်မှုမှန်တယ်ဘာဖြစ်လို့လဲဆိုတော့ Facebook မရှိဘူးဘိုလ်ချုပ်တို့ခမောက်လေးဆောင်းတယ်လွယ်အိတ်လေးလွယ်တယ်ရွာစဉ်ပတ်ပြီးသွားပြီးတော့ပြောရတယ်နေတကာပတ်ပြီးပြောရတယ်စီယုံရတယ်စီယုံရင်းနဲ့တိုက်တယ်တိုက်ရင်းနဲ့စီယုံရတယ်လူတို့ကိုနိုင်ငံရေးမျက်စိဖွင့်ပေးရတယ်စာရေးပြီးတော့လဲသူတို့ဖွင့်ပေးတယ်ပါဇက်နဲ့ပြောပြီးတော့လဲဖွင့်ပေးတယ်ကျွန်တော်ကြတော့ဒီမှာလိုက်လွန်တဲ့နေပညာခက်ကိုရောက်နေတဲ့အခါကျတော့လိုက်လွန်ပြီးပြောတယ်အရင်တော့ကျွန်တော် Facebook ပေါ်မှာပဲပြောတယ်အင်တာဗျူးတွေလာမှကျွန်တော်ပြောတယ်ဒါပေမဲ့တချို့ကတောင်းဆိုလာတယ်အင်တာဗျူးတွေမှာလဲအာကိုနဂါပြောတာလေးတွေကျွန်တော်တို့ جماعه တော့သဘောကျတာရှိတယ်အဲ့ဒီတော့ live ကနေပြောလို့ရှိရင်တော့ပြည်သူတွေပြောပြီးတော့လဲနားထောင်ခွင့်ရမယ်ဆိုပြီးပြောပါဆိုလို့ကျွန်တော်ပြောတယ်အဲ့ဒါကကျွန်တော်ရဲ့နိုင်ငံရေးဥတီချက်အစိတ်ပိုင်းတစ်ခုထဲမှာပါတယ်ပြည်သူတွေနားလည်စေချင်တာပါကျွန်တော်တို့အချောင်းမဲ့ဒီဟာကိုတက်ပြီးတော့သူတို့ပြောတဲ့အားတိုင်းအားတိုင်းကျွန်တော် live လွတ်နိုင်ရလို့မဟုတ်ပါအားတဲ့အချိန်ကိုယူပြီးတော့ကျွန်တော်လိုက်လွတ်တာ24နာရီကျွန်တော်စစ်မတိုက်ရပါဘူးဘယ်စစ်ဘိုလ်ချုပ်မှဘယ်အဖွဲ့ရဲ့ခေါင်းဆောင်မှနော်စစ်မြေပြင်မှာစစ်မတိုက်ကြတော့ပါနော်ကျွန်တော်မှမြေပြင်ကိုလိုက်လိုက်သွားပြီးတော့ပြည်သူတွေတားနေတဲ့ကြားထဲကရဲဘော်တွေတားနေတဲ့ကြားထဲကအားမလို့အားမရနဲ့ကျွန်တော်အခုချိန်ထိမြေပြင်ကိုလိုက်လိုက်သွားနေတယ်အထူးသဖြင့်ဒီလိုချိန်တွေလည်းကျွန်တော်စစ်မတိုက်ရပါဘူးအဲ့လိုချိန်တွေကျွန်တော်စကားပြောတာပါကျွန်တော်ပြည်သူကိုကျွန်တော်သိတာသိနေခြင်းလို့ကျွန်တော်သိတာအမှန်လို့မပြောဘူးเนาะကျွန်တော်ဒါသိထားတယ်ခင်ဗျားတို့သုံးသပ်နိုင်ဖို့ပါအခုကျွန်တော်ပြောတဲ့တော်လန်ရေးမှာကျွန်တော်မှာဥတီချက်နှစ်ခုကနိုင်ငံရေးဥတီချက်ထဲမှာကျွန်တော်ဒီလိုမျိုးကျွန်တော်သိတဲ့ဟာကိုပြည်သူကိုချပြဖို့ကိစ္စလေးတွေပါပါတယ်ကျွန်တော်အခုမှလိုက်ရလို့တက်လာပြီမဲ့လိုက်မရခင်ကလည်းအားလုံးသိကြပါတယ်ကျွန်တော်တနက်ကင်ပြီးတိုက်ပွဲထွက်ရင်းနဲ့ကြိုဆိုတဲ့ရွာတွေကစကားတစ်ခုခုပြောပြပါအောင်ဆိုလို့ချင်းအဲ့ဒီခြေရွာပြည်သူလူထုတွေကိုစုခိုင်းပြီးတော့ကျွန်တော်အဲ့ဒီတော်လန်ရေးအတွက်တိုက်ပွဲဝင်သွားရင်ဂျုံနဲ့ရွာမှာလဲကျွန်တော်ဟောပြောပွဲတွေဆက်တိုက်လုပ်ပါတယ်အဲ့ဒီနီးနဲ့ပဲသခိုင်းတိုင်းကျွန်တော်တို့နီးဆက်ရဒေသတွေကတော်လန်ရေးကိုဟုံဟုံထခဲ့ကြတာကျွန်တော်ရွာစဉ်ပတ်ပြီးစီယုံနေနော်အချို့စစ်ကောင်စီအောက်မှာဝိလဲနဲ့စစ်ကောင်စီရဲ့လက်ပြားမှုတွေအောက်မှာနော်စစ်လော်ဘီတွေရဲ့လက်ပြားမှုအောက်မှာဝိလဲနဲ့တော်လန်ရေးလမ်းပြောင်နေတဲ့တော်လန်ရေးလမ်းပေါ်မရောက်တဲ့ခြေရွာတွေကျွန်တော်တို့အဲ့လိုပြောရင်းနဲ့ပါလာတာတွေအများကြီးရှိတယ်လွယ်လွယ်လေးနဲ့စကိုင်းတိုင်းကဝုန်းကနေထလာတာတော့မဟုတ်ဘူးအဲ့ဒါကျွန်တော်ရဲ့နိုင်ငံရေးဥတီချက်ကိုတဖြည်းဖြည်းချင်းပုံဖော်နေတာနော်နောက်တစ်ခုကစစ်ရေးဥတီချက်
这也隐瞒着不？这也隐瞒着个新鲜的表演，见到肉，难免的苦钱的偏偏钱不？喏，见到肉说么那样就咱们，哎你看你比了，见到聊天了没呀不？啊，出这边见到肉，人家的大妈不比了开开的不？老呀，哎老大爷那你给我忙的嘛的呢？阿龙呢？怎么让你面的？那个又怎么让蛮干的？哎那你给我忙的嘛的呢？阿龙帮比了。见到肉的偏偏钱不？见到肉的大，你对不？见到肉说么那样老没？哎你看那比了，老人我表演闹怂了。第一次安娜生日，是欧叔，是伯舅的呢，都是人闹来一帮把的个，喏，阿龙对么多的带，这要么讲对么多的带，喏，朱超冷尿逼了，比都谢猫嘛，都是冷那吃，俺娘看家的吃，比都罗钱那面个，都是阿龙，比都山那个来咬牙的吃，这那都是个带没了。这也一满着戏的。瑞松那里你奶奶的就能够把他那么厚道。但要给啥的我就能够搞你嘛哎呀你们差了。喏啊姑娘表的咯这也一满着个。这球的表现表的没这要么讲带球别出来没有的。喏阿龙阿米卡兰别出来的。这边的边说呢阿米卡兰别的干别干那的阿米的要共度别的就能够敲车我恰恰见那个车婆婆。阿龙们没说别别乱了，南安的南安也识得过，今朝路一路老路来没呀吧？喏，嘛再路多难呐，慢呢，今朝路多难呀嘛？他们没，看伢路对起，是不就这个那边的奥奇识得起？这要么讲今朝路特别路也没听了，一路来啊，身边来没路听了啦，今朝实实在在对不表了吧？今朝路老呀嘛个，是不就的是刚上年呢？喏，奥拉爱拉的个，奥奇亚西的个，阿样说话的，喏，比如路路呢，十三亚嘛，肉嘛，羊三罗呢，都得老白，有钱比着别当白样的。像那野娃爱的啊，太点的，啊，去年呢，就那路去那白样嘛，为比多啊，就那路十步走的哦，喏，拄着两秒比胸背的体，就那路是一级慢者代价的，得要么讲得的体了，啊，就那慢慢修。阿龙是不就的，比都新妈妈都找两秒比胸背下的地，在那路带门，哎，他是也隐瞒着，那个也隐瞒着家了，哎，你老么路还过不？哎，你太过难耐了。好比，没多难一个，哎，你是不就的，都找两秒胸背比了，比都是有两的哎，都是白山那的等比比，喏，先先表演，是公用嘛等比了，都是那太单中别单的地白比比，哎你妈！地站路还没有八千来八里面，八千码来八里面不？地图的前那代替别站的白皮皮说没多位拉路，没人就那么多不？就那多人也嘛，南安也有地在的苦讲地的，哎啦，哎啦，八里说了，就那路啊，前那呀，阿么站路蛮小呀的，都路白拉路呢，前那呀的啊，前码了，那当时啊，前跟乌布雷吉奥干那边了，那当时前乌奥干那边了。都是干的他的，那个也安的他的，我见到路比都的看啥呀？都是干的他的，那个也安的他的，奥干那边了，见到路越高看阿么的呢？比都我过啥表奶呢？哦，比都个，这钱么别的别的办呀的不完的嘞，见到路今天开家呀？喏，地道那一边见到路阿的安的他的，老古边么多钱了？那趟西路去乌奥干那边了，喏。那么罗路，那么罗的话，喏，这那路也比都国家比路多的，这话呢，南安也有，这那路没路见到。哎，这走的坡个，几数大嘛，那我几欧大嘛嘞，这那路没路见到。阿比路来说了，几多南安个，几南安也不离不开个，偏先他那个，比都国家比的路的老难的，偏先路压的南安也没好多，底下昂多人嘞，先先表演，阿龙我爸比了，喏。超看文言用的没压着呗呢？阿龙啊，之前表演 A 那嘛戏的都打了呢，所以出比了大部分文笔嘛，昂呢昂不会被批来着嘛？哎里头，提昂文啊，之前的表演，但是呢，你给我忙着嘛的，阿龙来对比了大部分文路，奶奶昂呢昂不会没有被批多来呗？哎里头，提多人也必然的，今朝瑞也难安些个，阿龙
အားလုံးတန်းတူညီမျှအခွင့်အရေးတွေရကြတဲ့နိုင်ငံရေးစီကိုသွားရမယ်။ဘယ်တစုတစ်ဖွဲ့ကမှလဝကြီးအုပ်ဘိုလ်လုတာမျိုးနဲ့လောက်နေတဲ့ကျွန်တော်တို့လက်မခံနိုင်ဘူး။စစ်အုပ်စုပြုတ်သွားရင်လည်းဘယ်သူယူချင်းရယူတော့ဆိုပြီးတော့ကျွန်တော်တို့ထည့်မထားခဲ့နိုင်။အဲ့ဒီလိုလှုပ်ခဲ့လို့ရှိရင်ကျွန်တော်တို့တိုင်းရင်းသားတွေညီကိုမောင်နှမအချင်းချင်းအဝေးမတက်အငှမတက်လို့ရှိရင်တဦးတယောက်ကအခွင့်အရေးပိုယူတာတွေဖြစ်လာခဲ့လို့ရှိရင်ကျွန်တော်တို့ညီကိုမောင်နှမတွေအချင်းချင်းတိုက်ပွဲတွေကရှေ့ဆက်ပြီးတော့ပြည်သူတွေအသက်တွေဆက်ရင်းနေရလဲ။အဲ့တော့စစ်အုပ်စုပြုတ်သွားရင်ကျွန်တော်နိုင်ငံရေးရည်မှန်းချက်ကဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုဆိုတဲ့အစီအစဉ်သွားမယ်။အဲ့ဒီအထိရောက်အောင်သွားမယ်။အဲ့ဒီအထိမရောက်အောင်ကန့်သက်သားစီးနေတဲ့လူမှန်သမျှကိုလည်းကျွန်တော်တို့တော်လှန်မယ်။အဲ့ဒီအချိန်ကျရင်လက်နက်ကင်ပြီးတော့သားစီးတာဆိုရင်ကျွန်တော်တို့လက်နက်ကင်ပြီးတော်လှန်မယ်။လက်နက်မကင်မင်းနဲ့အဲ့ဒီဖက်ဒရယ်လမ်းကြောင်းဖက်ဒရယ်ဒီမိုကရေစီလမ်းကြောင်းကိုလက်နက်မကင်မင်းနဲ့သားတာဆိုရင်ကျွန်တော်တို့လည်းလက်နက်မကင်မင်းနဲ့တော်လှန်မယ်။လက်နက်ကင်ပြီးတားရင်တော့ကျွန်တော်တို့လက်နက်ကင်ပြီးတော့ဒေါ်လာရအောင်ပါဒါကကျွန်တော်ရဲ့ဒေါ်လာရေးမှာဥတီထားတဲ့နိုင်ငံရေးဥတီချက်ပေါ့ဘာလို့ဖက်ဒရယ်ဒီမိုကရေစီလို့ခဏခဏပြောနေလဲဆိုရင်ကျွန်တော်တို့ပြည်သူတွေတော့ကျွန်တော်တို့ကိုယ်တိုင်ပေါ့ကျွန်တော်ရွာကျွန်တော်မြို့ကျွန်တော်နေလူတရားကိုလိုက်မေးကြည့်80ကဖက်ဒရယ်ဒီမိုကရေစီဆိုတာဘာမှမသိကြအောင်အမသိတဲ့အတွက်ကြောင့်လဲတိတဲ့လူတွေကနိုင်ငံရေးပါဝပြီးတော့လဝကြီးအုပ်ချဲလဲကြ။နော်။သူတို့လောက်တင်သိကျင်ကြတယ်။ပြည်သူအားလုံးကိုဘေးမသိကျင်ကြဘူး။အဲ့ဒီထဲကပြည်သူအားလုံးသိအောင်ပြောပြတဲ့လူရှိလို့ရှင်။အဲ့ဒီလူကိုနှုတ်ပိတ်ချင်ကြတယ်။နှုတ်ပိတ်လို့မရရင်ပိတ်သွားအောင်ဤအမျိုးမျိုးနဲ့ကြံစီကျင်ကြတယ်။အဲ့ဒါကျွန်တော်တို့နိုင်ငံရေးခေတ်အဆက်ဆက်ကဓလေ့ထုံးတမ်းလို့ဖြစ်နေ။ Federal Democracy ဆိုတာကဘာဖြစ်လို့သွားရမှာလဲဆိုတော့ဒီမိုကရေစီဆိုတာကတော့လူရင်းပြောရရင်အကျယ်ကြီးပေါ့လူရင်းပြောရရင်တော့ကျွန်တော်တို့လူသားတွေရဲ့အခွင့်အရေးပေါ့လူသားတယောက်ချင်းစီရဲ့တရားမျှတဲ့အခွင့်အရေးတွေအခွင့်အရေးဆိုတိုင်းလဲဟိုအခွင့်အရေးကုံမဟုတ်ဘူးတရားမျှတဲ့အခွင့်အရေးမျိုးပေါ့ဒီမိုကရေစီဆိုတာဖက်ဒရယ်ကတော့ကျွန်တော်တို့အားလုံးနားလည်လွယ်တဲ့နည်းနဲ့ပြောရရင်နော်တစုတစ်ဘွဲကလဝကြီးအုပ်တာမျိုးမဟုတ်ဖဲနဲ့အာဏာကိုဒေသအလိုက်လူမျိုးစုအလိုက်အားလုံးကမျှဝေပြီးတော့ခွဲဝေအုပ်ချုပ်ကြတာအားလုံးကမျှဝေပြီးတော့တာဝန်ခံကြတာတာဝန်ယူကြတာမျိုးပဲအဲ့ဒီမှာဗဟိုနဲ့ဒေသအလိုက်ကျွန်တော်တို့နိုင်ငံလို့ဆိုတော့ရှင်းရှင်းပြောရရင်ပြည်နယ်အလိုက်ပေါ့လူမျိုးစုအလိုက်ပြည်နယ်အလိုက်သူ့ကိုယ်ပိုင်အုပ်ချုပ်ခွင့်လေးတွေနဲ့သူ့ကိုယ်ပိုင်စီမံခန့်ခွဲခွင့်လေးတွေပါမယ်နောက်ဗဟိုကနေပြီးတော့ထိန်းချုပ်စီမံခန့်ခွဲတာပါမယ်အဲ့ဒါကဖက်ဒရယ်ကတော့ဒီဖက်ဒရယ်မှာပဲဖြစ်ဖြစ်ဒီမိုကရေစီမှာပဲဖြစ်ဖြစ်အတိတ်ဘယ်ကိုအကျယ်ကြီးပြောမယ်ဆိုရင်လည်းအကျယ်ကြီးပဲဒါပေမဲ့လူရင်းပြောရမယ်ကျွန်တော်တို့ပြည်သူတွေအားလုံးနားလည်လွယ်အောင်ပြောရရင်နိုင်ငံတစ်ခုလုံးကိုအစိုးရတရက်ထဲကသူတို့ထင်တယ်လို့ပေါ့ဘိုလ်လုံးအုပ်ချုပ်တာမျိုးမဟုတ်ဘဲနဲ့နော်ပြည်နယ်တွေရှိရင်ပြည်နယ်တွေကတို့မဟုတ်ရင်ပြည်နယ်လို့လုပ်လို့မရသေးလို့ရှင်ဟိုဘယ်လိုပြောမလဲကျွန်တော်တို့လူမျိုးစုအလိုက်ပေါ့နော်ဒီကိုပိုင်အုတ်ချုပ်ခွင့်ရဒီနယ်မြေလေးတွေနဲ့ကိုဟာနဲ့ကိုလည်းစီမံခန့်ခွဲအုတ်ချုပ်ခွင့်ကိုမျှဝေယူကြတာမျိုးမျှဝေယူပြီးတော့အုတ်ချုပ်ကြတာအဲ့ဒီမှာဘာတွေတိမျှဝေလဲဆိုတော့နော်အာနာကိုလည်းမျှဝေတယ်ဒီပြည်နယ်မှာဘဟုအစိုးရကလာပြီးတော့စိတ်ကြိုက်စီမံခန့်ခွဲခွင့်မရှိဘူးအဲ့ဒီပြည်နယ်မှာရှိတဲ့လူတွေကသူတို့ကိုယ်တိုင်ရွေးချယ်ထားတဲ့သူတို့ကြိုက်တဲ့ခေါင်းဆောင်တွေနဲ့ဖွဲ့စည်းထားတဲ့အစိုးရတရက်ဂျားကန်ရှိတယ်ဘဟုအစိုးရကနေလာပြီးထင်တိုင်းအုတ်ချုပ်ဘိုလ်လုပ်ပြီးတော့စိတ်ကြိုက်စီမံခန့်ခွဲခွင့်မရဘူး။နော်။ပြည်နယ်တစ်ခုလူမျိုးစုတစ်ခုမှာသူတို့စိတ်တိုင်းကြပေါ့။သူတို့ပြည်နယ်အတွက်ကောင်းကျိုးပြုနိုင်မဲ့လူသူတို့ပြည်နယ်ရဲ့အားနည်းချက်အားသာချက်ကိုကောင်းကောင်းသိတဲ့သူအဲ့လိုလူတွေကိုရွေးထုတ်ပြီးတော့အဲ့ဒီပြည်နယ်မှာရှိတဲ့ပြည်သူတွေကရွေးထုတ်ပြီးတော့အုတ်ချုပ်ခွင့်ပေးထားတဲ့အစိုးရငယ်တရက်ရှိ။အဲ့ဒီအစိုးရငယ်ကသူဒေသသူ့လူသူ့လူမျိုးစုရဲ့ကောင်းကျိုးကိုသူတို့စိတ်ကြိုက်စီမံခံခံခွဲခွင့်ရှိရအဲ့လိုမျိုးပေါ့ဖက်ဒရယ်ကကျွန်တော်တို့နိုင်ငံမှာအဲ့ဒါလိုတယ်ဒီမိုကရေစီဆိုတဲ့လူအခွင့်အရေးတစ်ခုတည်းနဲ့တည်းပြီးမသွားဘူးနော်ဒီမိုကရေစီတစ်ခုတည်းနဲ့တည်းပြီးပြီးတော့ဝိလဲချောင်ဘက်နဲ့ဖက်ဒရယ်ကိုလမ်းလွှဲပြလို့မရသေးဘူးအဲ့ဒါဆိုရင်ကျွန်တော်တို့နိုင်ငံမှာပြဿနာတွေမသေးဘူးတချို့ပြည်သူတွေကမသိဘူးပြဿနာတွေပြန်ကြီးလာလေအောင်မယ်တချို့တွေကဝိလဲချောင်မှတ်နဲ့ဖက်ဒရယ်ကိုအချိန်ဆွဲချင်ကြတယ်
เนาะအဲ့ဒီမှာဖက်ဒရယ်ဘာကြောင့်လိုလဲဆိုတာကကျွန်တော်တို့နိုင်ငံကတိုင်းရင်းသားတွေဘလောက်ထိများတယ်ဆိုတာတော့ပြည်သူတွေသိတယ်เนาะပြည်နယ်တွေဘလောက်ထိများတယ်ဆိုတာလည်းကျွန်တော်တို့ပြည်သူတွေသိတယ်အဲ့ဒီမှာပြည်နယ်တွေတိုင်းရင်းသားတွေကသူတို့ရဲ့ကိုယ်ပိုင်အခွင့်အရေးတွေတော်တော်လေးပျောက်နေတယ်ခေအဆက်ဆက်မှာနောက်လာမဲ့အစိုးရတွေလည်းတေချာရက်လာဆိုတာကမရောက်လာပဲနဲ့ဘယ်သူမှမပြောနိုင်ဘူးရောက်လာပဲရောက်လာပြီဆိုမှဩသူတို့ခွင့်ရကြည့်တယ်မကြည့်ဘူးကသိမှာအဲ့တော့ရောက်မလာခင်မှာသူတို့တေချာတဲ့အာမခံချက်တွေလိုချင်တယ်နော်ရောက်လာပြီဆိုရင်လည်းတေချာတဲ့ပုံသဏ္ဍာန်တွေနော်ဖွဲ့စည်းအုပ်ချုပ်ပုံတွေသူတို့လိုချင်တယ်ရှင်းရှင်းပြောရရင်တော့သူတို့ဒေသသူတို့လူမျိုးအတွက်သူတို့ကိုယ်ပိုင်စီမံခံခွဲခွင့်ပေါ့ကျွန်တော်တို့အားလုံးနားယင်နေတဲ့ဇာတ်ကားနဲ့ပြောရင်အမျိုးသားတန်းသူညီခွန့်နော်သူတို့လိုချင်တယ်အဲ့ဒါတွေမရရင်အဲ့ဒါတွေမရရင်ပြဿနာကငြိမ့်မသွားဘူးလက်နက်ကင်ပြဿနာတွေကအဲ့ဒီလက်နက်ကင်ပြဿနာတွေငြိမ့်မသွားရင်ဘယ်သူတွေဒုက္ခရောက်ကြလဲဦးမလဲနော်အစိုးရတွေကအရင်ကြီးဒုက္ခမရောက်ဘူးသူတို့ကတော့သူတို့ရတဲ့အခွင့်အရေးနဲ့သူတို့မိသားစုတွေသူတို့စိတ်ကြိုက်ဘဝတွေဖန်တီးထားပြီးတော့စားလိုက်တောက်လိုက်နော်ပြဿနာလေးတွေကိုမထိတသိဖြည့်ရှင်းလိုက်နဲ့တိုင်းပြည်ကရောက်ကြရဖြစ်ခြင်းဖြစ်နေအစိုးရတွေကချမ်းသာနေဦးမှာပဲကျွန်တော်တို့တိုင်းရင်းသားတွေအချင်းချင်းမာတာငင်းညခုံညတက်ကြဖြတ်ကြနဲ့ပြည်သူတွေကသေနေရအောင်မှာအဲ့တော့အဲ့ဒီအငင်းခုံစီကိုရောက်မသွားနိုင်ရောက်မသွားခံကျင်ဘူးကျွန်တော်တို့ဒီစစ်အုပ်စုကိုဖြုတ်ချပေးရင်လဲယူချင်ရယူကြတော့ဘသူအုပ်ချုပ်အုပ်ချုပ်ဆိုပြီးပြစ်မထားနိုင်ဘူးဖက်ဒရယ်ဒီမိုကရေစီကိုတိတိကျကျအာမခံပေးမဲ့အစိုးရလက်ထဲမှာထည့်ကျင်တယ်ဖက်ဒရယ်ဒီမိုကရေစီကိုတိတိကျကျပုံဖော်ပေးမဲ့အစိုးရလက်ထဲကိုပဲထည့်ကျင်အဲ့လိုမထည့်ရင်ကျွန်တော်ရဲ့တော်လန်ရေးခရီးစဉ်ကရက်မသွားဘူးကျွန်တော်ရဲ့နိုင်ငံရေးဥတီချက်ကဖက်ဒရယ်ဒီမိုကရေစီဆိုပြီးတော့တိုင်းရင်သားချင်းငယ်အားလုံးရဲ့အမျိုးသားတန်းတူညီခွန့်ကိုပိုင်အုပ်ချုပ်ပြထမ်းခွန့်နေနော်ကိုဒေတာရဲ့တယံဇာတာကိုကိုပိုင်စီမံခန့်ခွဲပြီးတော့တနိုင်ငံလုံးရဲ့အကျိုးစီးပွားတွေကိုရာခိုင်နှုန်းနဲ့ပဲထည့်ပေးပြီးတော့ကိုဒေတာရဲ့အကျိုးအမျက်စီမံခန့်ခွဲခွန့်နေတော့ကိုဟာကိုလှုပ်ခွန့်ရတဲ့အထိကျွန်တော်သွားမယ်တိုင်းရင်းသားတွေနဲ့တွေ့ရင်ကျွန်တော်ရည်စရာပြောပြတယ်ကျွန်တော်တို့ပြည်သူတွေလည်းစဉ်းစားပေါ့ကျွန်တော်ကဒီကနေ့ဗမာတယောက်ဖြစ်တယ်ကျွန်တော်တို့ဗုဒ္ဓဘာသာအယူဆနဲ့ပြောမယ်ဆိုရင်တော့မှနောက်ဘဝသေးရင်ကျွန်တော်လူဝန်စားဖြစ်ရင်ဗမာပြန်ဖြစ်ချင်မှဖြစ်မယ်ကျွန်တော်ကချင်ဖြစ်ချင်လည်းဖြစ်မယ်ကယားဖြစ်ချင်လည်းဖြစ်မယ်ကိုးကံဖြစ်ချင်လည်းဖြစ်မယ်ကျွန်တော်တအောင်းပလောင်ဖြစ်ချင်လည်းဖြစ်မယ်အရှမ်းဖြစ်ချင်လည်းဖြစ်မယ်ကရင်နီဖြစ်ချင်လည်းဖြစ်မယ်ကျွန်တော်ဖြစ်သွားတဲ့ဘဝမှာကျွန်တော်အခွင့်အရေးကျွန်တော်ပတ်ဝန်းကျင်ကျွန်တော်လူမျိုးစုရဲ့အခွင့်အရေးကိုကျွန်တော်ခေါင်းထဲမှာတွေးမိမှာပဲကျွန်တော်ဗမာဖြစ်တဲ့အချိန်ကဗမာအတ္တနဲ့တွေးနေမှာနောက်တစ်ခုထားလိုက်ကျွန်တော်သေပြီးတော့လူဝန်စားတာတွေမစားတာတွေကိုလူမဝန်စားတာတွေမဝန်စားတာတွေကိုထားလိုက်အောင်ကျွန်တော်ကအခုဗမာဖြစ်နေပေမဲ့ကျွန်တော်တိုင်းရင်းသားခေါင်းဆောင်နေနဲ့လည်းတွေးပြတယ်ကျွန်တော်ကတော့တိုင်းရင်းသားတွေအားလုံးကိုချစ်တယ်နော်ရှင်းရှင်းပြောရရင်တိုင်းရင်းသားတွေအားလုံးကနော်ကျွန်တော်တို့မတူ क्वे ပြတဲ့ဒေသတွေမှာဘဝဖြစ်တည်လာကြပြီးတော့မတူမြည်တဲ့မတူ क्वे ပြတဲ့ချစ်စရာယဉ်ကျေးမှုဓလေထုံတန်းနေနဲ့ကျွန်တော်တို့ရဲ့မတူ क्वे ပြတဲ့ညီကိုမောင်နှမတွေပဲမြန်မာဆိုတဲ့အမိကနဲ့မွေးလာတဲ့ကျွန်တော်တို့ရဲ့ညီကိုမောင်နှမတွေပဲနော်ညီကိုမောင်နှမတွေတဲ့တောင်မှအသားမဲတဲ့လူကမဲတယ်ဖြူတဲ့လူကဖြူတယ်ပုတဲ့လူကပုတယ်ရှည်တဲ့လူကရှည်တယ်စကားမပီတဲ့လူကမပီဘူးပီတဲ့လူကပီတယ်ဝဲတဲ့လူကဝဲတယ်အဲ့လိုမျိုးပဲကျွန်တော်တို့တိုင်းရင်းသားတွေလည်းမြန်မာဆိုတဲ့အမိကနေပြီးအတူတူမွေးလိုက်တာကျွန်တော်တို့ချစ်တယ်နော်အားလုံးကကျွန်တော်ဗမာလို့မတွေးချင်ဘူးရှမ်းလို့မတွေးချင်ဘူးကချင်လို့မတွေးချင်ဘူးကျွန်တော်မြန်မာလို့ပဲတွေးချင်တယ်ထိုင်းနေမှာလည်းကြည့်လိုက်အမေရိကန်နေမှာလည်းကြည့်လိုက်သူတို့မှာလူမျိုးတွေရှိတာပဲဒါပေမဲ့သူတို့ကိုသွားမေးရင်ဘာလူမျိုးလို့ပြောလဲထိုင်းလို့ပဲပြောတယ်အမေရိကန်လို့ပဲပြောတယ်ကျွန်တော်တို့လည်းတစ်ချိန်မှာမြန်မာလို့ပဲပြောချင်တယ်ကချင်နေဗမာတွေရှမ်းနေတွေခွဲလည်းမမြင်ခြင်းဘူးခွဲလည်းမပြောခြင်းဘူးလူမျိုးဆိုတာကကျွန်တော်တို့ဘယ်လောက်ကြအောင်ထိနိုင်မှာလဲဘယ်သူကဘယ်လောက်ကြအောင်ထိနိုင်မှာလဲကဘာဥမာရောလူမျိုးဆိုတာတွေရှိခဲ့လို့လားမရှိခဲ့ဘူးနောက်ဘယ်လောက်ကြအောင်လဲကျွန်တော်တို့လူမျိုးဆိုတာရှိမလဲမရှိဘူးအဲ့ဒီမှာအခုကျွန်တော်ဗမာဖြစ်နေပေမဲ့ကျွန်တော်သေးရင်ဗမာပြန်ဖြစ်ခြင်းမှာဖြစ်မယ်ကျွန်တော်မသေးလို့ကျွန်တော်သားသမီးတွေအိမ်အောင်ကြမယ်ကျွန်တော်မြီးတွေအိမ်အောင်ကြမယ်ကျွန်တော်တိုင်းနာခေါင်းဆောင်နေနဲ့တွေ့ရင်ပြောပြတယ်ကျွန်တော်အခုဒါဗမာဖြစ်နေတာကျွန်တော်မြည်နေကြရင်အမကိုဟိုဘယ်လိုပြောမလဲကချင်နဲ့တွေ့ရင်လဲ
ကျွန်တော်မြည်တွေကြရင်ကချင်ဖြစ်ချင်ဖြစ်နေမှာကျွန်တော်သားတွေကျွန်တော်မြည်တွေကကချင်မာလေးတွေယူပြီးတော့ကျွန်တော်မြည်တွေကြကချင်ဖြစ်ချင်ဖြစ်နေမှာရှမ်းနဲ့တွေ့ရင်လည်းကျွန်တော်အဲ့လိုပြောတာပဲကျွန်တော်သားတွေမြည်တွေကြရင်ရှမ်းနဲ့ဖြစ်ချင်ဖြစ်နေမှာအဲ့တော့ကျွန်တော်တိုင်းရင်းသားအလုံးကကျွန်တော်ညီကိုမောင်နှမတွေပဲအလုံးရဲ့အခွင့်အရေးကိုပဲကျွန်တော်တို့လိုချင်တယ်နော်ကျွန်တော်တို့ရှက်လဲရှက်တယ်ဗမာတွေကလူမျိုးကြီးဝါရကိုကင်ဆွဲတယ်ဆိုတာမျိုးကိုယ်တော့ကလေးရလဲပြောခံရတယ်ကျွန်တော်တို့ပြည်သူတွေကဘာမသိညာမသိနဲ့အစိုးရတွေရဲ့အသုံးချတဲ့အောက်မှာကျွန်တော်တို့လူမျိုးကြီးဝါရကင်ဆွဲတဲ့ရာဇဝတ်သားတွေရဲ့ဘဝကိုရောက်သွားကြတယ်နောက်တစ်ခါကျွန်တော်တို့အရောက်မခံနိုင်ဘူးအဲ့တော့ကျွန်တော်တို့လူမျိုးကြီးဝါရမကင်ဆွဲဘူးဆိုတာဗမာလူမျိုးကိုကိုစားပြုပြီးဒီကနေ့တော်လန်ရေးမှာကျွန်တော်ကြိုးစားမယ်ဗမာဆိုတဲ့အမည်ကိုကင်ဆွဲပြီးတော့ဗမာတွေကလူမျိုးကြီးဝါရကိုနော်မကင်ဆွဲဘူးတိုင်းနာအားလုံးအတွက်တာဝန်ခြေစီရမယ်ဆိုကျွန်တော်လက်နဲ့ဆွဲပြီးဝင်ခဲ့မယ်ဝင်လဲဝင်နေတယ်အောင်ပွဲရတဲ့အထိတိုက်မယ်အဲ့ဒါကြောင့်ကျွန်တော်ပြောချင်တာကနော်ကျွန်တော်တော်လန်ရေးလှုပ်တာဟာနိုင်ငံရေးလှုပ်နေတာပါအဲ့ဒါကြောင့်ကျွန်တော်တော်လန်ရေးကျွန်တော်လက်နဲ့ကင်တဲ့ကျွန်တော်လက်နဲ့ကင်တဲ့ရည်ရွယ်ချက်ကတော်လန်ရေးလှုပ်ဖို့ဘာလို့တော်လန်ရေးလှုပ်တာလဲအော်လိုင်းရကျသွားလို့ကျွန်တော်စကားလေးပြတ်သွားတယ်ကျွန်တော်လက်နဲ့ကင်တာဘာလို့ကင်တာလဲတော်လန်ရေးလှုပ်ချင်လို့တော်လန်ရေးဘာလို့လှုပ်ချင်တာလဲပျက်စီးနေတဲ့ကျွန်တော်နိုင်ငံရေးကိုပြင်ကျင်လို့အဲ့တော့ကျွန်တော်လက်နက်ကင်တဲ့တော်လန်ရေးမှာဥတီချက်ရည်မှန်းချက်နှစ်ခုရှိတယ်စစ်ရေးရည်မှန်းချက်ကကျွန်တော်ခုနကပြောပြီးပြီနော်စစ်ဘိုလ်ချုပ်တွေရောစစ်သားတွေရောတယောက်မကြံအကုန်တပ်ပစ်ဖို့ဒီကျွန်တော်မရည်ရွယ်ဘူးကြံတဲ့လူကကြံနေမှာပဲကျွန်တော်တို့အကုန်မကြံတပ်ပစ်လို့လည်းမရဘူးအဲ့ဒီတော့စစ်ဘိုလ်ချုပ်တွေရောဒီစစ်အုပ်စုတစ်ခုလုံးကပြည်သူ့ရှေ့မှာဒုထောက်လက်မြောက်ပြီးတော့နော်ဒီတိုင်းပြည်နဲ့ဒီလူထုတွေရဲ့စိတ်တိုင်းချအပြစ်ပေးတာခံမမယ်ဆိုတဲ့အထိကျွန်တော်တိုက်တာစစ်သားတွေကိုကျွန်တော်တို့အကုန်တပ်ပြစ်လို့မရဘူးစစ်သားတွေကလက်အောက်ငယ်သားတွေပဲသူတို့ကြီးတဲ့လူတွေလှည့်ပြားလိန်ညာပြီးခိုင်းရင်သူတို့တွေလုံကြတာဟာမင်းတို့တွေကအမျိုးကိုကာကွယ်နေတာဘာသာကိုကာကွယ်နေတာသာသနာကိုကာကွယ်နေတာလိန်ညာပြီးတော့ခိုင်းတော့စစ်သားတွေမှာသူတို့တိုင်းပြည်ကိုချစ်တဲ့စိတ်သူတို့အမျိုးကိုချစ်တဲ့စိတ်ဘာသာကိုချစ်တဲ့စိတ်နဲ့တိုက်ပွဲဝင်ကြတယ်တကယ်တမ်းတော့ကြီးတဲ့လူတွေရဲ့လိန်ညာချင်းကိုခံရတယ်။အဲ့တော့သူတို့လည်းလက်နက်ဆွဲကင်ပြီးတော့ညီကိုတွေချင်းပြန်တတ်တယ်။တချို့တွေကတော့အတို့ကြီးလာရင်ဒီကောင်တွေလိုပဲအာဏာရမှာပဲဆိုတဲ့ပုံစံမျိုးနဲ့အာဏာယူပြီးတော့တတ်ကြတာရှိတယ်။နော်တချို့တွေကဆေးကြောင်ကြောင်ပြီးတတ်တာရှိတယ်။တချို့တွေကတော်လန်ရေးတဲ့ဒီစစ်ပွဲထဲမှာအခွင့်ရေးရှာခြင်းလို့တိုက်ကြတဲ့စစ်သားတွေရှိတယ်။ဒါပေမဲ့အများစုကတိုင်းပြည်ကိုချစ်လို့လူမျိုးကိုချစ်လို့ဘာသာကိုချစ်လို့နော်အဲ့ဒီလူမျိုးရေးဘာသာရေးကိုအတုံးချပြီးတော့သူတို့ကိုလှည့်ပြားပြီးတိုက်ပွဲဝင်ခိုင်းလို့သူတို့တိုက်နေကြရတယ်။သူတို့ကိုယ်တိုင်တောင်မှသူတို့ဘဝကိုသူတို့ပြန်ဖြတ်နိုင်မှာမသိကြဘူး။အဲ့တော့ကျွန်တော်တို့အဲ့ဒီစစ်သားတွေကိုအကုန်တတ်လို့မရဘူး။ကျွန်တော်တို့လုံနေတာပြည်သူလူထုတွေအတွက်လုံနေတာ။အဲ့ဒီလက်အောင်ငယ်တာစစ်သားလေးတွေဒီစစ်ဘိုလ်ချုပ်တွေရဲ့လိန်ညာမှုအောက်ကနေလွတ်မြောက်ဖို့နော်ကောင်းကောင်းမွန်မွန်နဲ့သူတို့ရဲ့မူလအမှန်မူလတာဝန်ကပြည်သူကိုကာကွယ်ဖို့ဆိုတဲ့လမ်းကြောင်းပေါ်ကိုပြန်တင်ပေးဖို့ကျွန်တော်တို့တိုက်နေကြတယ်။အဲ့တော့ကြံတဲ့စစ်သားလေးတွေနော်အပြစ်အယမ်းကြီးမထိုက်တဲ့စစ်သားတွေကိုကျွန်တော်တို့ခြံပြီးတော့သူတို့လမ်းကြောင်းတွေရွေးချယ်ခွင့်ပေးရမယ်။ကျွန်တော်တို့အရေးယူရမှာကလုံးဝခွင့်လွှတ်လို့မရတာကစစ်ဘိုလ်ချုပ်တွေ။အဲ့တော့စစ်သားတွေကိုအကုန်လုံးတပ်ပစ်ဖို့ဒီကျွန်တော်တို့စစ်ရေးဥတီချက်မှာကျွန်တော်နှလုံးသားတဲ့ကျွန်တော်တယောက်တည်းနော်ကျွန်တော်အဖွဲ့စည်းရဲ့စစ်ရေးဥတီချက်မှာစစ်သားတွေအကုန်တပ်ပစ်ဖို့ဒီမပါဘူး။အဲ့ဒါကြိုက်ချင်းကြိုက်မကြိုက်ချင်းလည်းမတတ်နိုင်ဘူး။စစ်ဘိုလ်ချုပ်တွေကလူတို့ရှေ့မှာဒုထောက်လက်မြောက်ပြီးတော့သူတို့အပြစ်ဝင်ခံတဲ့အထိကျွန်တော်တို့တိုက်လိုက်အဲ့ဒါကျွန်တော်ရဲ့စစ်ရေးရည်မှန်းချက်စက်မိလို့ပြောရအောင်မယ်နော်လက်နက်ကင်ပြီးတိုက်ပွဲဝင်တဲ့အောက်ကလူတွေဆိုတာကအပေါ်ကနိုင်ငံရေးတပ်တိနားလေတဲ့လူတွေနိုင်ငံရေးမာယာကျွမ်းကျင်တဲ့လူတွေကလှည့်ပြားပြီးတော့ခိုင်းရင်အကုန်လုံးကြတာကျွန်တော်တို့ဒေါ်လန်ရေးတဲ့မှာလည်းအဲ့လိုပဲနော်သူတို့ဘာမှမသိဘူးမင်းအွန်လိုင်းအပေါ်မှာမုန်းကြတယ်စစ်ဘိုလ်ချုပ်တွေအပေါ်မှာမုန်းကြတယ်ဒီအာနာရှင်တွေရဲ့ရက်ဆက်ရုပ်မာမှုအောက်မှာအကြာကြီးဒုထောက်ခံထားရတော့နာကြီးကြတယ်အဲ့ဒီတော့အဲ့ဒီသခုတဲပဲခေါင်းစဉ်တက်ပေးပြီးတော့မင်းတို့တိုက်ကြရဆိုတိုက်ကြတယ်အဲ့လောက်ပဲသိတယ်နော်ဒီနိုင်ငံကြီးကစစ်ကောင်စီပြုတ်သွားရုံနဲ့စစ်အုပ်စုပြုတ်သွားရုံနဲ့မငြိမ်းချမ်းမှုဆိုတာဒီသူတို့မသိကြဘူးကျွန်တော်ပြောချင်တာကလက်အောက်ငယ်သားဆိုတာကခေါင်းဆောင်တွေလှည့်ပြားပြီးတော့နိုင်ငံကြီးပြည်ရဲ့မာယာကျွမ်းကျင်တဲ့လူတွေကလှည့်ပြားပြီးတော့ခိုင်းရင်အကုန်လုံးရတာအဲ့ဒီတော့ကျွန်တော်တို့ဒီမှာတော်လန်ရေးထဲမှာလက်အောင်ငယ်သားတွေကျွန်တော်တို့ခေါင်းဆောင်တွေလက်ပြခိုင်းရင်လောက်ကြရတာအဲ့တော့သူတို့တွေကို
ကျွန်တော်ပြောချင်တာကစက်မေလို့နိုင်ရှင်လို့ပြောပြတာပါကျွန်တော်တို့ဒေါ်လာရေးဘက်မှာတောင်မှဟိုဒီလိုပဲရှိတယ်ဆိုတာကိုပြောပြတာပါလက်အောင်ငယ်တာကတော့အဲ့ဒီတော့စီရီမန်းချက်ကတော့ဒီလောက်ပဲနော်စစ်ဘိုလ်ချုပ်တွေဒုထောက်လက်မြောက်လာတဲ့အထိပဲနော်သူတို့အပြစ်ဒဏ်ခံရတဲ့အထိပဲနိုင်ငံရေးဥတည်ချက်ကြရင်တော့ကျွန်တော်အဲ့လောက်နဲ့မရဘူးဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုဆိုတဲ့တိုင်းရင်းသားအလုံးပေါ့နော်ကချင်ကရကရင်ချင်းမွန်ပမာရခိုင်ရှမ်းအဲ့အရာပြန်နာကတော့တအောင်ပလောင်နော်ဝနော်ကိုကန့်နော်ကရင်နီရှမ်းနီနော်ပအုတ်အများကြီးရှိသေးတယ်ဒီကျွန်တော်ဗဇက်ကတမ်းမပြောနိုင်တဲ့လူတွေအားလုံးရှိသေးတယ်အဲ့ဒီအားလုံးရဲ့အခွင့်အရေးရတဲ့အထိနော်ဖက်ဒရယ်ဒီမိုကရေစီအားလုံးအမျိုးသားဒန်းတူညီခွင့်ကိုပိုင်ပြထန်းခွင့်နဲ့အားလုံးအခွင့်အရေးဒန်းတူညီတဲ့နိုင်ငံရေးတစ်ခုပေါ်ဆောင်ပေးမယ်အစိုးရတည်းရဲ့ပေါ်လာတဲ့အထိကျွန်တော်ဒေါ်လာရေးသွားမယ်အဲ့ဒီမှာအဲ့ဒီအနေအထားကိုFederal Democracy ကိုလက်နက်ကင်ပြီးတော့ဟန်ထားတဲ့လူရှိရင်လက်နက်ကင်ပြီးတော်လံမယ်လက်နက်မကင်မဲနဲ့ဟန်ထားတဲ့လူရှိရင်လက်နက်မကင်မဲဟန်ထားတဲ့အုပ်စုရှိရင်လက်နက်မကင်မဲနဲ့တော်လံမယ်ကျွန်တော်တော်လံရေးကတော့အဲ့လောက်ထိပါเนาะအဲ့ဒီတော့ကျွန်တော်လက်နက်ကင်ခြင်းကတော်လံခြင်းလို့တော်လံတာကနိုင်ငံရေးကောင်းခြင်းလို့ဆိုတော့ကျွန်တော်ရှင်းရှင်းလေးပဲလက်နက်ကင်တာကနိုင်ငံရေးအတွက်ကင်တာဆိုတော့ကျွန်တော်သိတဲ့နိုင်ငံရေးအသိအမြင်လေးတွေကိုเนาะဘုကျုပ်တို့လက်ထက်ကလိုပဲကျွန်တော်နဲ့နှိစက်ရာကိုပြောမယ်ဒါပေမဲ့ကျွန်တော်ပြောတာအမှန်ပါလို့မပြောဘူးစဉ်းစားဖို့ပြောတာကျွန်တော်ဒီလိုသွေးမိတယ်ဆိုပြီးတော့စဉ်းစားဖို့ကျွန်တော်ပြောမှာပါ။တော့အဲ့ဒီမှာမကြိုက်တဲ့လူတွေကနားမထောင်ပါနဲ့။ကြိုက်တဲ့လူတွေကနားထောင်ပါ။ပညာရှင်တွေကကျွန်တော်စကားကလေးကလားဆန်နေပါလိမ့်မယ်။ဒါပေမဲ့ဘာမှနိုင်ငံရေးဆိုတာထဲထဲဝင်ဝင်ငါတို့ကတော့မသိပါဘူးဆိုတဲ့ပြည်သူတွေအများကြီးကျွန်တော်တွေ့နေလို့သူတို့ပြောတာကိုကျွန်တော်နားနဲ့ဆက်ဆက်ကြားထားလို့ကျွန်တော်သိတဲ့လောက်လေးကိုအဲ့ဒီပြည်သူတွေအတွက်တိုက်ပွဲအားတဲ့အချိန်မှာကျွန်တော်ပြောပါတယ်။နော်တိုက်ပွဲကလည်းကျွန်တော်အောက်မှာဒုစစ်ဦးစီးချုပ်အခုဆိုရင်ဒါသူ့အနေနဲ့သူကောင်းကောင်းမွန်မွန်ကွက်ကဲနိုင်တဲ့သူရှိတယ်တိုက်ပွဲဝင်ခဲ့တယ်ငကားကတိုက်ပွဲမဝင်ဘူးလားလို့ပြောနေတဲ့သူတွေနော်ကျွန်တော်ဆက်မိလို့ပြောချင်ပါတယ်ဟောဒီစကိုင်းတိုင်းထဲမှာပထမဆုံးရဟတ်ရင်နဲ့ပြည့်ရတာကငကားလက်နက်လေးလေးလက်နဲ့ကင်ပြီးတိုက်တဲ့စစ်ကြောင်းမှာစစ်အုပ်စု60ကျော်လာတာကိုလက်နက်လေးလေးလက်ကိုကင်ပြီးတိုက်တဲ့တိုက်ပွဲစကိုင်းတိုင်းထဲမှာပထမဆုံးရဟတ်ရင်နဲ့လာပြီးတိုက်ရတဲ့တိုက်ပွဲပါ။ငကားလေကြီးဖင်ကျဲပြောပြောနေကြလို့။နော်အခုကျွန်တော်တို့ရင်းမှာပင်ခရိုင်ထဲမှာအလုံးသိတဲ့အတိုင်းပဲ။နော်ကျွန်တော်တို့တိုက်တဲ့တိုက်ပွဲတွေတိုက်ပွဲသတင်းတွေတင်ပါတယ်။ကျွန်တော်အကောင့်ကတော့တိုက်ပွဲသတင်းတွေမတင်တော့ဘူး။တိုက်ပွဲသတင်းတင်ကျွန်တော်အကောင့်နေခဏခဏထုတ်ကန်နေရတယ်ကြားတယ်ဒီဖြစ်ဖြစ်သွားတယ်။အလုံးလည်းသိမှာပဲ။ကျွန်တော်မှဟိုရှေ့တုန်းကဒီ follower သိန်းကဏ္ဍနဲ့ဒီအကောင့်လည်းကြားသွားတယ်။နောက်ထပ်အကောင့်လည်းကြားတယ်ပေါ့။အဲ့ဆိုတော့တိုက်ပွဲသတင်းတွေကျွန်တော်အကောင့်ကမတင်ပါဘူးကျွန်တော်တို့အဖွဲ့အစည်းလုပ်နေတဲ့တိုက်ပွဲသတင်းသိချင် MRD ကိုသွားကြည့်ပါသတင်းမီဒီယာတွေမှာကြည့်ပါနော်ကျွန်တော်တို့တိုက်တဲ့တိုက်ပွဲတွေအားလုံးမှတ်မိကြပါလိမ့်မယ်ရဟတ်ရင်နေနဲ့နော် MI35 တွေနဲ့အများရန်လာလာပြီးပြည့်ရတဲ့ဟာတွေပြည်သူတွေရဲ့နားထဲမှာအခုချိန်ထိကြားနေအောင်ပါပါတိုက်ပွဲမတိုက်ပါဘူးလို့လုံးချပြီးတော့နော်ခေါင်းစဉ်ဖျောက်ချင်တဲ့လူတွေစကားတဲ့တင်ပြောက်မသွားပါနဲ့နောက်တစ်ခုကမကြရေးခင်ရက်ပိုင်းကမှရင်းမပိုင်းခရိုင်မှာပထမဆုံးဂျက်ဖိုက်တာသုံးရတာအဲ့ဒါငကားတို့တိုက်ပွဲပါအစ်စ်ခန့်လိုက်တဲ့ဒုစစ်ဦးစီးချုပ်နဲ့ငကားနဲ့မြေပြင်မှာကိုယ်တိုင်ဆင်းပြီးတော့ရဲဘော်တွေကိုကဲပြီးတိုက်တဲ့တိုက်ပွဲရင်းမပိုင်းခရိုင်ထဲမှာပထမဆုံးဂျက်ဖိုက်တာနဲ့ကူရတော့တဲ့တိုက်ပွဲပါငကားတို့တိုက်ပွဲမတိုက်ဘူးလို့တချို့ပြောနေကြတဲ့ပြည်သူတွေရှိပါတယ်စိတ်မဆိုးပါဘူးဟုတ်ပါတယ်တော်လိုင်းရေးခေါင်းဆောင်ဆိုတော့တိုက်ပွဲလဲတိုက်စီခြင်းမှာပေါ့နော်အဲ့ဒီမှာမင်းတာဝန်ကလက်နက်ကင်တိုက်ဖို့ပဲလေဆိုတဲ့ပြောတဲ့လူတွေပါတယ်အဲ့ဒါကျွန်တော်တာဝန်ရယ်လို့မဟုတ်ပါဘူးအဲ့ဒီလိုပြောနေတဲ့လူရဲ့တာဝန်လည်းပါပါတယ်အားလုံးရဲ့တာဝန်မှာဒီကနေ့ကဖြစ်နိုင်လို့ရှင်ရင်နော်ကျွန်တော်တို့တိုင်းပြည်သမရကနေပြီးတော့အောက်ခြေကလက်နက်ကင်နိုင်တဲ့မြေသူမဆိုးအားလုံးသမရကနေအောက်ခြေလူအဆုံးလက်နက်ကင်ပြီးတော့တိုက်ပွဲဝင်ရမယ်ဖြစ်နိုင်ရင်ပေါ့ဖြစ်နိုင်ရင်ပေါ့အဲ့လိုကိုတိုက်ထုတ်ပြရမယ်အနေထားပါတရထဲနဲ့ပြီးသွားသွားအားလုံးလက်နက်ကင်တိုက်ရမယ်အနေထားပါမင်းကလက်နက်ကင်တိုက်ရမယ်တာဝန်ပဲလေမင်းနိုင်ငံရေးစကားတွေရှောက်မပြောနဲ့လို့ပြောတဲ့သူတွေရှိပါတယ်ကျွန်တော်အနေနဲ့စိတ်ဆိုးလို့ပြောတာမဟုတ်ပါဘူးရှင်းပြတာပါကျွန်တော်နိုင်ငံရေးလှုပ်တာမဟုတ်လို့လက်နက်လည်းကင်တိုက်ပါတယ်နိုင်ငံရေးစကားလည်းပြည်သူတွေနားလည်အောင်ကျွန်တော်သိသလောက်မျှဝေပြောပါတယ်လက်နက်ကင်တိုက်ဖို့ကကျွန်တော်တာဝန်ကြီးတယ်မဟုတ်ပါဘူးပြည်သူအားလုံးရဲ့တာဝန်ပါဆိုတာလည်းသိစေချင်ပါတယ်နောက်တစ်ခုကမင်းကလက်နက်ကင်ပြီးတော့အုပ်ချုပ်ရေးမှာဖက်ဆွတ်တယ်လို့ပြောကြတယ်ကျွန်တော်တို့ဖက်ဆွတ်တာမဟုတ်ပါဘူးနော်ကျွန်တော်လက်နက်ကင်ပြီးတိုက်ပွဲဝင်တာကျွန်တော်တို့ဒေါ်လန်ရေးကျွန်တော် MRD အဖွဲ့အစည်းမူမာကိုပဲဒီခေတ်ပြက်ကာလမှာအစိုးရတရက်ပြင်းပြင်းပေါ်ထွက်မလာသေးတဲ့ကာလမှာ
ပြည်သူလူထုကိုအနိုင်ကျင့်တဲ့ဘယ်အဖွဲ့အစည်းကိုမစိုးပြည်သူရှေ့ကနေပြီးတော့မမမမရက်ဒီကာကွယ်တိုက်ခိုက်သွားမယ်ဆိုတာကျွန်တော်တို့မူထဲမှာပါပါတယ်ရှာဖတ်ကြည့်ကြအောင်အဲ့ဒီတော့ကျွန်တော်ကလက်နက်ကြီးကင်ပြီးတော့ဒေါ်လန်ရေးလုံနေတယ်ကျွန်တော်ပြည်သူလူထုတွေကြားမှာသွာလာနေရတယ် MRDA ကိုပြည်သူကချစ်လို့စားနပ်ရိတ်ခါတွေပေးထားတယ် MRDA ရိတ်ခါဖို့တိတ်မကုံဘူးလက်နက်ဝယ်ဖို့ပဲကုံတယ်အဲ့ဒီမှာအဲ့ဒီချစ်တဲ့ပြည်သူတွေကိုအနိုင်ကျင့်ကြတယ်နမူနာပြောမယ်အဝေးကြီးမဟုတ်ဘူးပြဿနာတွေအများကြီးရှိပေမဲ့ကျွန်တော်မပြောဘူးမြင်လွယ်အောင်ပြောမယ်ဟိုတနေ့ကပလဲမြို့နယ်လက်တောင်းချေးရွာမှာနော်ချေးရွာတရွာကိုလာပြီးတော့ဖုံးခိုးတဲ့အမှုရက်မိရက်ဖတွေကအဲ့ဒီကလေးကိုအပြစ်လဲပေးပြီးပြီနော်သူ့ရဲ့တတ်ဆိုင်ရာအုတ်ထင်းသူတံပြန်အနှံဖို့လုံနေတဲ့အချိန်မှာအရက်ဆိုင်တွေကနေထလာပြီးတော့မြို့နယ်ခရိုင်တက်ရင်းကပါကွာဆိုပြီးတော့ကြေးရရမိရဖကိုအဲ့ဒီကလေးကိုသူ့စီအပ်ဖို့ခိုင်းတယ်ကလေးမဟုတ်ဘူးသူကလည်းလူငယ်ပဲတော်လန်ရေးလုံတော်လန်ရေးလက်လုံနေတဲ့လူငယ်ပဲတက်ရင်းတက်ဖွဲ့တစ်ခုอ่ะနော်အဲ့ဒီမှာကြေးရအဖွဲ့စည်းကိုမြို့နယ်ခရိုင်တက်ရင်းကပါဆိုပြီးအရက်ဆိုင်ကနေထပြီးတောင်းတယ်ကျွန်တော်မှာအချက်လက်တွေရှိတယ်ဗီဒီယိုဖိုင်တွေရှိတယ်ပြည်သူတွေကဗီဒီယိုဖိုင်တွေနဲ့ကျွန်တော်ရိုက်ပြီးတော့တိုင်ထားတယ်ကျွန်တော်ကိုယ်တိုင်သွားရိုက်တာမြေပြင်ကိုအဲ့ဒီလိုမြို့နယ်ကပါဆိုပြီးတော့အဲ့ဒီကလေးကိုတောင်းတော့ခြေရွာအဖွဲ့ကမပေးနိုင်ဘူးမြို့နယ်ကဆိုရင်လည်းမြို့နယ်ကခြေနှန်းသာထွက်ပြီးတော့မှတောင်းမှာမြို့နယ်ကအကြီးကဲတွေကတေချာလာတောင်းမှာမင်းတို့မူးနေတာလည်းဖြစ်တဲ့အတွက်မပေးနိုင်ဘူးဆိုတဲ့သဘောပြောတဲ့အခါမှာငါတို့ကဟောဒီမှာပါတဲ့လက်နက်တွေနဲ့ဒီရွာကိုတရွာလုံးဝိုင်းထားလို့ရတယ်မင်းတို့ဘာလုပ်ချင်တယ်လဲဆိုပြီးတော့ပြောပြောဆိုဆိုအဲ့ဒီကလေးကိုဝင်ရိုက်တယ်။နောက်အဲ့ဒီကလေးတွေမကဘူး။နော်အဲ့ဒီကလေးနဲ့တငယ်ချင်းနှစ်ယောက်ပါခေါ်ပြီးရိုက်တယ်တဲ့။ဘာလို့အဲ့ဒီကလေးနဲ့တငယ်ချင်းနှစ်ယောက်ပါခေါ်ပြီးရိုက်တယ်လဲဆိုတော့တေချာမေးကြည့်တော့မှအဲ့ဒီကလေးတွေနဲ့အဲ့ဒီရိုက်တဲ့လူတွေရဲ့ကြားမှာပုပ်ကိုကြီးအညိုးရှိတယ်တဲ့။ပုပ်ကိုကြီးအညိုးကဘာလဲဆိုတော့သူတို့ရဲဘော်ချင်းနော် COC အောက်ကရင်းနေပဲနော်။သူတို့ရဲဘော်ချင်းအဲ့လိုမျက်လုံးနဲ့ကြည့်ပြီးတော့ကျွန်တော်တို့မြန်မာလူငယ်တွေဒလေပေါ့ဆိုင်ကယ်စီးရင်ဝူးဝူးနဲ့လေပါဖြဲပြီးတော့အဲ့လိုမခံချင်အောင်လှုပ်သွားကြတဲ့အညိုးတွေကိုမင်းလားကငါ့ကိုအဲ့လိုလှုပ်တာဆိုပြီးပြောပြောပြီးတော့အဲ့ဒီနေရာရိုက်တယ်ဖုံကြီးတွေလည်းလာသားတယ်ဘာသာရေးနေ့တစ်နေ့ဖြစ်နေတော့အဲ့ဒီမှာလမ်းတော်လမ်းလာနော်ပြည်သူတွေလည်းသားတယ်မရဘူးနော်ပြောလေရိုက်လေရေနဲ့ပတ်လိုက်ရိုက်လိုက်နဲ့လူနှစ်ယောက်သေသွားတယ်ဖုံကူတဲ့အမှုမြို့နယ်ကပါဆိုပြီးရက်မိရက်ဖတွေကိုအတင်းအနိုင်ချင်းယူပြီးတော့ရိုက်တတ်ပြစ်တယ်ရှေ့မာရင်ရိုက်တတ်တာနော်ໄຊດາດາມາເລເບງໂຕຕົນນັ້ນຈູ້ເນປັດປີດໍຕາຍງໍຂີເດດາເລເບງໂຕຕົນນັ້ນຈູ້ເນປັດປີຕາຍງໍຂີປີດໍລັບປ່ຽນຈູ້ວ່າແລະຕັດຕັດຕົກເດແອະດິລູໄຊດັດໄລດາລູ2ຍောက်ເດແຈຍວ່າຍັດມິຍັດພາກະປະແລມຍຸນເນຍອະຈີແກ່ຜິດແດກູຊໍແທ້ແນກູນັ້ນວັນໂຕຫຼັ້ນບ ્યો ແດຄາຈາດໍຕູລູຫຼັ້ນບ ્યો ໄລປະແມ່ລູເບບ ્યો ເດນໍແອະລູບ ્યો ເນຍິນບ ્યો ເນຍິນເນເບແຊດໄຊນີດໍລູ2ຍောက်ກະເຕີຕົ້ວປີດໍ1ຍောက်ກະຕັນຍາດີແນຈັນເອອະດິມາຈີວ່າກ້ອງຊອງກະແລအော်ရောက်လာပြီးတော့နောက်ခြေရွာကအားလုံးဝိုင်းပြီးတော့နော်သူတို့မဖြစ်မနေလာဖို့ခေါ်တဲ့အခါကျတော့အဲ့ဒီမှာမြို့နယ်အကြီးကဲတွေရောလာတယ်လာပြီးတော့အဲ့ဒီအလောင်းတွေကိုသူတို့ယူသွားပါမယ်လို့တဲ့အလောင်းတော့မပေးနိုင်ဘူးခြေရွာကကိုယ့်ဟာကိုယ်ပဲမြုံမယ်ဆိုပြီးတော့ပြောတဲ့အခါမှာအဲ့ဒီမှာမသေးသေးတဲ့လူတယောက်ကိုနော်သူတို့ခေါ်သွားမယ်ပေါ့မြို့နယ်ကအဲ့ဒီမှာလဲခြေရွာကမပေးနိုင်ဘူးသူတို့ကသူတို့ပဲကုပါမယ်ဆိုတာကိုမရဘူးအသင်းအရမအနိုင်ကျင့်ပြီးခေါ်သွားတယ်ခေါ်သွားပြီးတော့အဲ့ဒီကလေးကပြီးခဲ့တဲ့တပတ်လောက်ကထိနော်တလားလောက်ကြာပြီမိသားစုတွေကကလေးသေးလားရှင်လားမသိလို့ဆက်သွယ်တဲ့အခါမှာလဲလုံးဝဖုံးတောင်ပေးမပြောဘူးတာစစ်ကောင်စီလက်ထက်ကလုံပုံမျိုးတက်တောင်ဆိုးသေးတယ်နော်ကျွန်တော်ပြောပြတာအဲ့ဒီလိုပေးမတွေ့ဘူးအဲ့ဒီမှာအားကိုးစရာဆိုလို့ MRDA ပဲရှိတယ်ဆိုပြီး MRDA ကိုလာတိုင်တဲ့အခါကျတော့ဦးသိန်းအောင်ဆိုတဲ့ဒီဘဂဗတာဝန်ခံကိုကျွန်တော်ဆက်တဲ့အခါကျတော့အဲ့အားတွေကမင်းနားမလဲပါဘူးတဲ့သူတို့ကတေပြီးသားကြမှာငါတို့လက်ကိုအပ်တာတဲ့မလိမ့်တပတ်နဲ့သူတို့တေကာမှလာယူတာတေပြီးသားမှအပ်တာမဟုတ်ဘူးသူတို့လူတွေရိုက်တက်လို့တေတာကိုတေကာမှလာယူသွားတာတက်တေဖြောက်ဖို့ကြံတဲ့လူတယောက်ပါခေါ်သွားတာအဲ့ဒီထားလိုက်တော့ခမားတို့အဲ့ဒီကြံတဲ့လူတယောက်ကတော့မိဘတွေကစကားပြောကျင်တယ်သူသားကိုတေလားရှင်လားလဲမသိလို့ခြေရွာအဖွဲ့ကြီးကလည်းစကားပြောကျင်တယ်ဆိုတော့လေအဲ့လားလုံချုံရေးအရာမလို့တို့ဘေးပြီမတွေ့နိုင်ဘူးမပြောနိုင်ဘူးတဲ့ဘာလုံချုံရေးလဲကျွန်တော်လည်းမသိခင်ဗျားတို့ပြည်သူတွေလည်းဝိုင်းစင်တာအဲ့လားကျွန်တော်လှုပ်ဆက်ခင်းပြီးပြောတာမဟုတ်ဘူးအဲ့ဒီမှာငကားကအုတ်ချုပ်ရေးကိုဖက်ဆွတ်တာလားဆိုတာသိအောင်ပြောပြပြည်သူတွေမှာအားကိုးရမရှိဘူးအားကိုးရမရှိတော့ကျွန်တော်ကိုလာပြောတယ်အဲ့တော့ကျွန်တော်ကလည်းကျွန်တော်တို့ကိုစားနပ်ရိတ်ခါကူညီနေတဲ့ပြည်သူတွေဒီလိုအနိုင်ကျင့်နေတာလဲမျက်မြင်ကိုတွေ့
ဲ့ဒါကြီးကိုကျွန်တော်ဘယ်လိုပြစ်ထားရမလဲကျွန်တော်ဝန်ပါပေးရတယ်အဲ့ဒီလိုပါလိုက်တဲ့အခါကျမှအစတုန်းကတော့ဂျေးရွာကသူ့အတူသူတို့လက်ထဲမှာရင်သူတို့ရိုက်တက်လို့သေးတယ်လို့ပြောပြီးတော့အဲ့ဒီလိုမျိုးလှုပ်ခဲလို့ရှင်ကျွန်တော် public ကိုချမယ်ဆိုပြီးတော့ဗီဒီယိုမှတ်တမ်းတွေယူကြကြမှသူတို့လူတက်တယ်ဆိုတာကိုဝန်ခံပြီးတော့ဝန်ခံတာတော့ပဲရှိတယ်ဘာမှအရေးတော့တိတိကျကျမယူသေးဘူးပြီးတော့ကျွန်တော်ဒီနေ့ရက်၃ရက်မှာတော့ကျွန်တော်ပြန်မမေးရတယ်ဘူးဟိုပြီးခဲ့တဲ့ရက်ပိုင်းကအထိခေါ်သွားတဲ့ကလေးကတလနေပါလောက်တလပတ်ဝန်းကျင်လောက်ရှိပြီမိသားစုရောဂျေးဝါပါကဖဂျေးဝါပါကဖပါအဖနော်သူတို့အချင်းချင်းတော့အနိုင်ကျင့်တာဂျေးဝါအဆင့်ကိုမြို့နယ်အဆင့်ကအနိုင်ကျင့်တာကျေးရွာရမရဖပါပါဘကပတွေနဲ့မိဘတွေကိုအဲ့ဒီကြံတဲ့တယောက်ကိုလွန်ခဲ့တဲ့ရက်ပိုင်းကအထိသူတို့ဖုံးဆက်ခွင့်မရသေးဘူးဒေလာရှင်လားမသိသေးဘူးအဲ့ဒီတော့ကျွန်တော်ပြောချင်တာကငကားကဖက်ဆွက်တယ်ဖက်ဆွက်တယ်နဲ့ပြောနေတဲ့လူတွေကိုအဲ့ဒါပြောချင်တာနော်အခုကဖြစ်နေတာကအဲ့ဒီ COC အောက်ကအုတ်ချူရေးတွေအောက်ကအဲ့ဒီလူတွေပဲတတ်တာဖြတ်တာဖြစ်နေတာငကားနဲ့ပတ်သက်တာရှိရင်ခိုင်ခိုင်မာမာလာခဲ့လို့ခေါ်ပြီးတာဝါရဖြန့်ယုံနဲ့မလုံနဲ့လို့ကျွန်တော်ပြောထားပြီးတာအဲ့ဒါကြောင့်ကျွန်တော်ကနော်လက်နက်ကင်ပြီးတော့နိုင်ငံရေးစကားတွေကိုပြောနေရခြင်းကအစကတည်းကနိုင်ငံရေးကောင်းကျင်လို့တိုက်တာမဟုတ်လို့နိုင်ငံရေးစကားတွေပြောခြင်းမှာအုတ်ချုပ်ရေးကိုဖက်ဆွတ်တယ်ဆိုတာဖက်ဆွတ်တာမဟုတ်ပါဘူးစစ်အုပ်စုလက်ထက်ကလိုပဲအုတ်ချုပ်ရေးမှာအာဂရိတွေရှိနေတဲ့အခါကျတော့ပြည်သူကလည်းကျွန်မတို့မှာ MRD ကမှကူမပေးလို့ရှိရင်ကျွန်တော်တို့မှာ MRD မှကူမပေးလို့ရှိရင်အားကိုးစရာ MRDA ပဲရှိပါတယ်ဆိုပြီးလာတိုင်လို့ကျွန်တော်တို့ကပြည်သူကြားကနေဝန်ပါပေးတာမျိုးတွေပဲရှိပါအဲ့ဒါကိုပြည်သူကျွန်တော်ပြည်သူနားလည်စေချင်လို့ကျွန်တော်ဒီစကားကိုပြောရခြင်းဖြစ်ပါတယ်နော်ကျွန်တော်ဟိုတရင်တပ်ဖွဲ့ငွေကြေးကိစ္စတွေနဲ့မှတ်ပံပြောထားတဲ့ကိစ္စကတော့ကျွန်တော်တို့နောက်ရက်တွေကျမှကျွန်တော်တို့ MOD နဲ့လည်းပြောရပါလိမ့်မယ် MOD ကိုလည်းကျွန်တော်ပြောထားပါတယ်မှတ်ပံရဲ့အားလုံးပြည်သူတွေလည်းသိပါလိမ့်မယ်48မိနစ်နဲ့49မိနစ်ပတ်ဝန်းကျင်မှာသူကိုယ်တိုင်ပြောတာပါ MOD ကသူ့ကိုအတုံးချတာတဲ့ကျမကအတုံးချတာခံတယ်တဲ့သူတို့ပြောလို့မရတဲ့ဇကားတွေကိုသူ့ကိုပြောခိုင်းလို့သူပြောရတယ်ဆိုတာမျိုးမှတ်ပံပြောထားတဲ့အတွက်ဟုတ်ပြီဒါက MOD ကပြောတာလားဒေတာတွေကအများကြီးလွဲနေတယ်ငွေကြေးကလည်းဒေါ်လာသန်းလောက်ထိကြီးကြီးကျယ်ကျယ်ပြောထားတယ်နော် MRDA ကိုတည်တဲ့ MOD ကဒေါ်လာတသန်းမပြောနဲ့တသိန်းပြည့်အောင်ပေးထားတဲ့ဟာမရှိဘူး MRDA ကိုတက်တက်ကျွန်တော်ကအချက်လက်နဲ့ပြောနိုင်တယ်ဒေတာတွေကမှားနေတဲ့အတွက် MOD ကိုလည်းကျွန်တော်ပြောထားပါတယ်နော်ခင်ဗျားတို့ပြောခိုင်းလို့ဆိုတာမျိုးသူပြောတယ်နော်လိုက်မှာအဲ့ဒီတော့ခင်ဗျားတို့အဲ့ဒီကိစ္စကိုခင်ဗျားတို့အာပေါ်မဟုတ်ရင်လည်းစာထုတ်ပေးပါကျွန်တော်ဒီနေ့တရက်မနက်ဖြန်တရက်စောင့်မယ်အဲ့လိုမဟုတ်ဘူးဆိုရင်လည်းအဲ့ဒီကိစ္စတွေကိုခင်ဗျားတို့တစ်ခုခု statement တော့ထုတ်ဖို့လိုလိမ့်မယ်ဆိုပြီးကျွန်တော်ပြောထားတယ်တကယ်လို့မှမထုတ်ဘူးဆိုရင်တော့ကျွန်တော်ရှင်းရမှာပေါ့နော်တချို့ကပြောကြတယ် MOD ကိုတိုက်ရိုက်မဆက်တွယ်ဘူးလားဆိုတာမျိုးကျွန်တော်ဆက်တွယ်ပါတယ်ပြောပါတယ်သူတို့ကလည်းရှင်းရှင်းလေးရယ်နော်သူတို့ရဲ့ဟိုဘယ်လိုပြောမလဲလက်နက်တစ်ဖွဲ့ထားထားတဲ့သူနဲ့သူတို့ကလှုပ်တယ်ကျွန်တော်ဒီဘက်မှာကျတော့အဲ့ဒါကိုပြန်ပြောနိုင်မဲ့ကြက်ကြလက်ကြပြောနိုင်တဲ့လူပြောရတဲ့သူကျွန်တော်တို့နယ်မြေဒေသမှာမရှိတဲ့အခါကျတော့ကျွန်တော်မှာတော့ကိုယ်တိုင်ရင်ဆိုင်နေရပါတယ်ဘာပဲဖြစ်ဖြစ်ကျွန်တော်ပြည်သူအထင်လွဲတာကိုကျွန်တော်လက်မခံနိုင်ပါဘူးကျွန်တော်နိုင်ငံရေးသစ္စာကိုလည်းကျွန်တော်အထီးကိမခံနိုင်ပါဘူးအဲ့ဒီမှာဒေါ်လာ3သိန်းနဲ့အဲဒေါ်လာ3သန်းနဲ့3သိန်းတောင်မရှိတဲ့ပမာဏကြာကွာဟမှု MOD ကသူတို့ပြောခိုင်းတာပါဆိုတော့မတ်ပန်ရဲ့ဇကားကိုတာဝန်ခံမပေးရင်ကျွန်တော်အေးအေးဆေးဆေးနဲ့ကျွန်တော်ပြည်သူလူထုကိုကျွန်တော်ရှင်းပြပေးပါမယ်အဲ့ဒါနောက်ရက်တွေမှာဆုံရအောင်ပါကျွန်တော်ဒီကနေ့နိုင်ငံရေးနဲ့ဒေါ်လာရေးကတိုင်းရိုက်သက်ဆိုင်နေကြောင်းနော်တော်လန်ရေးလှုပ်တဲ့လူတိုင်းကနိုင်ငံရေးစကားပြောခွင့်ရှိကြောင်းအဲ့ဒီထက်မကပြည်သူတိုင်းကနိုင်ငံရေးစကားပြောခွင့်ရှိကြောင်းလည်းသိကျင်တယ်ကျွန်တော်တို့အုတ်ချွေရေးမှာဘာကြောင့်ပါရလဲဆိုတာကို15မှုအမှု20လောက်ရှိတဲ့ထဲကအနည်းဆက်ဆုံးတမှုကိုကျွန်တော်ထုတ်ပြခြင်းဖြစ်ပါတယ်ဟုတ်ကဲ့ဒီလောက်ပါပဲကျွန်တော်တို့ပြည်သူတွေကိုစိတ်နှလုံးရှင်ပြုံးနိုင်ကြပါစေစိတ်တက်ကြတဲ့ကျွန်တော်တို့ပြည်သူတွေရဲ့စိတ်ကြမ်းမာရေးပြဿနာတွေကိုလည်းစူးစမ်းပြီးတော့ပြင်ဆင်ပေးထားကြပါလို့ကျွန်တော်အနေနဲ့နှုတ်ခွန်းဆက်စကားပြောကြအဲနှုတ်ဆက်စကားပြောကြအပ်ပါတယ်ကျွန်တော်တို့နောက်မှတွေ့ကြရအောင်ပါ